watching the stars စီးကျိုအထူးခုပေါ့နော်ဟော်မုန်းယောဂအထူးခုဖြစ်ပါတယ်ဒီနေ့ဒီပွဲကိုလုပ်ဖြစ်ရတဲ့အကြောင်းရင်းကတော့ကျမတို့တွေမြန်မာပြည်အတွက်ရန်ပုံငွေရှာတဲ့နီးတနည်းအနေနဲ့ပေါ့နောက်ထပ်နီးတစ်ခုအနေနဲ့ကျမတို့တွေကတချင်းလည်းမဆိုတတ်ဘူးကလည်းမကတတ်ဘူးဆိုတဲ့အခါကျတော့ကိုတက်တဲ့ပညာလေးကိုထုတ်သုံးတာပေါ့နော်အဲ့ဒီအတွက်လုပ်တာဖြစ်ပါတယ်ပြီးတော့ကျမတခုတောင်းပန်ချင်တာကကျမအခုကို Patrick ကို record လုပ်ဖို့ခွင့်တောင်းထားပါတယ်ကိုပေးဖို့လေဆိုတော့ဖြစ်နိုင်ရင်တော့ live တွေပါတယ်တော့မလွင့်ပါနဲ့လို့ကျွန်တော်တို့ပြီးတော့မှ full recording ကိုပြန်ပြီးတော့ share ဖို့အစီအစဉ်ရှိပါတယ်ကျမရေးပညာပေးကိုတွန့်လို့မဟုတ်ပါဘူးကျွန်တော်တို့လောက်မှာပါပညာဒါနကျမရေးဒါနပေါ့နော်ဇေဝိတဒါနအဲ့ဒါလည်းလောက်မှာပါဝေမျှမှာပါအဲ့တော့live မလွင့်ပေးဖို့တော့ကျွန်တော်တောင်းပန်ချင်ပါတယ်ပြီးကြတဲ့ခါကျတော့ဖြစ်နိုင်ရင်တော့ကျွန်တော်တို့ဖုန်းလေးတွေကို airplane mode ထားပေးပါဖုန်းမြည်တမ်းကြားလိုက်ရင်အဲ့လို distracted ဖြစ်သွားတော့လေကျွန်တော်stream of thought လေးပျောက်သွားမှာဆိုလို့ကြိုခွင့်တောင်းတာပါကျေးဇူးတင်ပါတယ်ဆိုတော့ without further ado ကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာတွေကတော့ဒီပေါ်မှာမြင်တဲ့အတိုင်းပါပဲdiabetes pre-diabetes and metabolic syndrome ပေါ့နော်ဒီဥစ္စာကကျွန်တော်တို့ဒီဥစ္စာတော့မဟုတ်ပါဘူးဒီ၃မျိုးအပါအဝင်နောက်သူတို့ ਨੇ တွဲတဲ့fatty liver ရှိတယ် fatty liver ရဲ့နောက်မှာ cirrhosis အဲ့ဒါရဲ့နောက်မှာ hepatocellular carcinoma အသည်းကင်ဆာရှိတယ်အဲ့ဒါပြီးတဲ့အခါကျတော့ obesity ကအဲ့ဒါတွေကသူတို့တွေကအကုန်လုံးဘာနဲ့တူလဲဆိုတော့ဒီပုတ်ထဲကဒီပဲဆိုတာလို့ပဲတစ်ခုဖြစ်ပြီးရင်နောက်တစ်ခုကဇက်တိုက်ဖြစ်ကြတဲ့ဟာတွေပါအဲ့တော့ခွဲခြားလို့မရပါဘူးဒါပေမဲ့ကျွန်တော်ဒီထဲကနေဒီ၃ခုကိုထုတ်ပြီးတော့ပြောပြမှာပေါ့နော်ပြီးကြတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့အခု covid ဖြစ်တယ် pandemic ဆိုပြီးတော့တစ်ကမ္ဘာလုံးဝိုင်းပြီးတော့ fight ကြတယ်အားရနေစိုက်ကြတယ်ဒါပေမဲ့လို့ဒီ pandemic ကဖြစ်နေတာကြာလှပါပြီကျွန်တော်တို့တွေနှစ်ပေါင်းအနည်းဆုံးမရှိဘူးဆိုရင်60 80အဲ့ထက်လဲပိုချင်ပိုလေးရှိပါတယ်အပြည့်ရဲ့အာနာရှင်စနစ်ထက်တောင်စောတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဒီခစ်တွေပြောင်းလဲလာတဲ့အမျှလူတွေပို့ပြီးတော့လှုပ်ရှားမှုတွေနည်းလာတာအစားအသောက်တွေကအစားအသောက်အစစ်မအဲ့ဒါတွေကပို့ပြီးဆိုးလာတဲ့ခါကျတော့ဒီယောဂတွေကအခုလူတယောက်ကအသက်40နဲ့50ကြားထဲမှာဆိုအနည်းဆုံး pre diabetes လောက်တော့ရှိနေကြပါပြီအဲ့ဒါကြောင့်သိတဲ့နဲ့ထင်တာလေးတွေမလို့ပြောတာပါเนาะdisclosure အနေနဲ့ကတော့ကျွန်မဘာမှ disclose လုပ်စရာမရှိပါဘူးဒီနေ့ activity ကိုဘယ်သူမှ sponsor လုပ်တာလည်းမဟုတ်ပါဘူးဘယ်အဖွဲ့အစည်းနဲ့မှလုပ်တာလည်းမဟုတ်ပါဘူးကျမဒါတယောက်တည်းကိုကျမလုပ်တဲ့ဟာကိုဘယ်သူမှနောက်က sponsor လုပ်တာလည်းမဟုတ်ပါဘူးစီးပွားရေး entity နဲ့လည်းမဆိုင်ပါဘူးဘာမှလည်းကြော်ညာထိုးမှာမဟုတ်ပါဘူးပြီးကြတော့ promotional value လည်းဘာမှမရှိပါဘူးကျမဘာပစ္စည်းကိုမှလည်း promote လုပ်မှာမဟုတ်ဘူးနောက်ပြီးတော့ service ကိုလည်း promote လုပ်မှာမဟုတ်ဘူးဒီမှာလာနားထောင်ပြီးတော့ကျမဈေးကန်းလာပြရမယ်လို့လည်းမဟုတ်ပါဘူးเนาะအဲ့ဒါလည်းပါပါတယ်ပြီးတော့ဘာတွေကိုပြောမှလဲဆိုအဓိကကတော့ topics and data တွေက related to general population ပေါ့နော်လူတိုင်းနဲ့ဆိုင်တာကိုကျွန်မတတ်နိုင်သလောက် focus လုပ်ပြီးပြောမှာပါလူတစ်ယောက်ချင်းရဲ့ individual level personal level question တွေကိုကျွန်မမဖြေနိုင်ရင်မဖြေရဲရင်ခွင့်လွှတ်ပေးကြပါဘာလို့လူတစ်ယောက်ချင်းဟာမတူဘူးလေဘလောက်ကျမ်းမှာလဲတခြားဘာ condition တွေရှိလဲအဲ့တော့ကျွန်မအဲ့ဒါတွေမဖြေနိုင်ရင်ခွင့်လွှတ်ပေးကြပါ question and answer ကြားလို့ရှိရင်เนาะI don't jumping on to ပေါ့နော် diabetes အကြောင်းကိုအရင်ဆုံးပြောမယ်ကျွန်မဒီနေ့ပြောမှာအဓိက type 2 diabetes ကိုပြောမှာပါလူတိုင်းသိကြပါတယ် diabetes ဆို type 1 type 2ဆိုပြီးရှိတယ်ဆိုပြီးတော့နားလည်ထားတာ type 1ကခလေးတွေမှာဖြစ်တာ type 2ကလူကြီးတွေမှာဖြစ်တာအဲ့လိုမျိုးအကျမ်းပေါ့အရေဘူးရနားလည်ထားတာဒါပေမဲ့ခက်တွေပြောင်းလာတာနဲ့အမျှသိပ္ပံပညာထွန်းကားလာတာနဲ့အမျှကျမတို့ဘာတွေပုံမြင်လာလဲဆိုတော့type 2လို့ထင်တဲ့အရွယ်တွေပေါ့အသက်3-40ရောက်တော့မှဖြစ်တယ်ဒါပေမဲ့လို့လူကခပ်ပိန်ပဲသိရမလားဟို typical diabetes စီးကျိုရှိတဲ့ယုံနဲ့မတူဘဲနဲ့စီးကျိုဖြစ်တဲ့လူတွေစီးကျိုမှာအမြင့်ကြီးတက်တဲ့လူတွေအဲ့လူတွေကိုတွေ့လာတာများတဲ့အခါကျတော့သူတို့မှာတခြားဘာပြဿနာတွေရှိသေးလဲဆိုရှာတဲ့အခါကျတော့သူတို့တွေဟာခလေးတွေဖြစ်တဲ့ diabetes မျိုးဒါပေမဲ့ခလေးဘဝမှာမပေါ်ဘဲနဲ့လူကြီးဖြစ်မှပေါ်တာအဲ့ဒါကဂျားထဲမှာတော့အလွယ်ခေါ်လိုက်တာ type 1.5 လို့ခေါ်လိုက်တာပေါ့နော်အဲ့ဒီ 1.5 ကပေါ်လာပါတယ်အဲ့တော့ဒီ 1.5 တွေ1တွေကိုကျွန်မဒီမှာ cover လုပ်မှာမဟုတ်ပါဘူးဒီထမင်းစားရေတော့ကျမတို့နေ့တူဝဖြစ်တဲ့ type 2 diabetes ကိုပဲအဓိကပြောမှာဖြစ်ပါတယ်ဆိုတော့ type 2 diabetes တွေဟာတဲ့
ဘယ်ပေါ်မှာအခြေခံပြီးဖြစ်တာလဲဆိုရင်သူတို့မှာလက်ရှိ insulin ကဆက်ထွက်နေသေးတယ် insulin လုံနေသေးတယ်သူတို့ body က insulin လုံနေတယ် adequate production ရှိနေသေးတယ်ဒါပေမဲ့လို့သူတို့ body itself ကပဲ but cannot utilize this insulin ရှိနေတဲ့ insulin ကို efficiently အသုံးမချနိုင်တာအဲ့ဒီ condition ကို type 2 diabetes ခေါ်ပါတယ်အဲ့တော့ condition labeled as insulin resistant state လို့ပြောပါတယ်အဲ့တော့ insulin resistance ကိုကျွန်မဘယ်လိုဥပမာပေးခြင်းလဲဆိုတော့ကျွန်မတို့တွေအခုနပြီးခဲ့တဲ့တရက်နှစ်ရက်ကလို့မိုးတွေရွာတယ်မိုးတွေရွာတာဟာဘာနဲ့တူလဲဆိုတော့ကျွန်မတို့ထမင်းစားလိုက်တဲ့အခါမှာ sugar တွေရောက်လာတာနဲ့တူတယ်အဲ့တော့စမ်းချောင်းတွေကို sugar တွေကရောက်လာပြီရောက်လာတဲ့စမ်းချောင်းတွေဟာဒီဘေးကကမ်းပါးပေါ်မှာရှိတဲ့ကျမတို့ရဲ့ site ခင်းတွေရှိမယ်เนาะအဲ့ဒီအစီကိုတူးမြောင်းလေးတွေရှိတယ်အဲ့ဒီတူးမြောင်းလေးတွေကိုအဲ့ဒီစမ်းချောင်းတွေကရေတွေဟာစီးဝင်သွားပြီးတော့ site ခင်းတွေကိုရှင်သန်အောင်ကြီးထွားအောင်အားပေးရမယ်အဲ့ဒါကသူ့ရဲ့ဒါ insulin sensitivity လမ်းကြောင်းတွေပေါ့အဲ့ဒီမှာသူနည်းနည်းလေးနောက်က force တစ်ခုလိုတယ်အဲ့ထဲကိုဝင်သွားအောင်လို့ပြေလာရုံနဲ့မရဘဲနဲ့ force လေးတစ်ခုကဘာလဲဆိုတော့ရေစီးကြောင်းပေါ့ရေစီးကြောင်းက insulin ပေါ့ insulin ကအဲ့လိုတွန်းထုတ်လိုက်တဲ့အခါမှာဒီကောင်တွေကအဲ့ဒီမြောင်းတွေကိုတူးမြောင်းတွေကနေသွားပြီးတော့ဘေးက site ခင်းတွေကိုသွားတယ် site ခင်းတွေရှင်းတန်းတယ်ပေါ့အဲ့ဒါဆိုရင် diabetes မဖြစ်သေးဘူးပေါ့ insulin ကိုသုံးတယ်ဒါပေမဲ့ insulin resistant ဖြစ်လာတဲ့လူတွေကဘာနဲ့တူလဲဆိုတော့အဲ့တူးမြောင်းတွေကပိတ်ဆို့လာတာပေါ့တူးမြောင်းတွေကကြီးတက်တာတော့ပိတ်ဆို့တာတော့အဲ့ဒီခါကျတော့ဒီစမ်းချောင်းလေးတွေကရေတွေကတူးမြောင်းတွေကိုမဝင်နိုင်တော့ဘူးတူးမြောင်းမှာတတိုင်းထပ်ထားသလိုဖြစ်သွားတဲ့ခါကျတော့အဲ့ဒီခါကျဘသူကလှုပ်ပေးရလဲဆိုတော့နောက်ကရေစီးချောင်းကနည်းနည်းပိုတွန်းရတယ်နည်းနည်းပိုအားဆိုင်ရတယ်အဲ့ဒီကြတော့မှအဲ့ဒီ barrier လေးကိုကျမတို့ဒီအခုရေကာတာလေးခါထားသလိုဖြစ်သွားတဲ့ barrier ကိုစမ်းချောင်းကရေတွေကကြော်ပြီးတော့ဝင်နိုင်တယ်ဆိုတော့အဲ့လိုမျိုးကြော်ပြီးတော့မဝင်နိုင်လေဒီနောက်ကတွန်းအားကပို့ပြီးလိုလေဖြစ်လာတယ်ပြီးကြရင်မဝင်နိုင်တဲ့ခါကျဘာဖြစ်လဲဆိုတော့ဒီ sugar တွေကရေတွေကစမ်းချောင်းထဲမှာပဲပြည့်လာတယ်ဒီဘေးကအကောင်တွေကကြတော့တကယ်ရေကိုသုံးရမယ်စိုက်ခင်းနေပြိုးခင်းတွေကကြတော့ရေငတ်ပြီးတော့ stuff ဖြစ်လာတယ်အဲ့ဒါက type 2 diabetes ရဲ့ typical feature ပါเนาะအဲ့တော့ဒါကကျမတို့အရေးကြီးဆုံးအချိန်မှာအခုဒီမှာမြင်ရတဲ့အတိုင်း disease progression stage ကိုကြည့်မယ်ဆိုလို့ရှိရင်ဒီဘက်ကnormal glycemic ဆိုတာ diabetes မဖြစ်ခင်လူတွေ diabetes မဖြစ်ခင်လူတွေဟာ beta cell mass လဲဒီလောက်ပဲရှိတဲ့လောက်ပဲရှိတယ် beta cell ရဲ့ function beta cell ဆိုတာ by the way insulin ထုတ်တဲ့ pancreas cells တွေကိုခေါ်တာပါ pancreas မှာ cells တွေက3မျိုးအနည်းဆုံးရှိပါတယ် alpha cell beta cell and exocrine cell ဆိုပြီးရှိတယ်အဲ့တော့ beta cell ရဲ့တာဝန်က insulin ကိုထုတ်တာပါအဲ့ဒီခါကျတော့ဒီကောင်တွေက A7 ပဲနေတယ် A7 နေရနေပြီး insulin resistance လေးရှိလာပြီဆိုလို့ရှိရင် beta cell mass ကလည်းများလာတယ်ခုနကလိုတွန်းအားကိုပိုပေးနိုင်အောင် insulin ပိုထုတ်နိုင်အောင် beta cell တွေကပွားရတယ်ပွားပြီးရင်ပိုလည်းတကယ်ထုတ်ရတယ်ဆိုတော့ဒီ insulin ရဲ့ function ပေါ့ဒီ beta cell function လို့ပြောတာဟာ insulin amount ကိုပြောတာပါပဲအဲ့ဒီကောင်ကတက်လာရတယ်အဲ့တော့ဒီ pre diabetes ဆိုတဲ့ phase တစ်ခုကိုကျမတို့တွေကအခုရှာဖွေတွေ့ရှိလိုက်ပြီအဲ့ဒီအချိန်မှာလူတွေကဘာဖြစ်လဲဆိုရင်အဲ့ဒီအချိန်မှာ sugar သွားတိုင်းရင် sugar ကလက်ထိတ်ကပဲတိုင်း vein ကနေပဲတိုင်း normal or almost normal ဖြစ်နေတော့မယ်เนาะကျမတို့ဟိုမနေ့တညလုံးဘာမှမစားဘဲနဲ့မနေ့အိပ်ရာထားလို့တိုင်းလိုက်တဲ့အချိန်မှာ100အောက်ပေါ့နော်60ကနေ65ကနေ69ကို normal ဆိုပြီး lab တွေကရေးထားတယ်အဲ့တော့အဲ့ဒီလူတွေဟာ maybe 65ပြရင်ပြမယ်68ပြရင်ပြမယ် maybe 100 101ပြရင်ပြမယ် almost normal or really normal ဒါပေမဲ့ဘယ်သူမှမသိဘူးလဲဆိုတော့ဒီ like ကာရဲ့နောက်မှာဘယ်သူကတေအောင်လှုပ်နေရလဲဘယ်သူမှမသိဘူးအဲ့ဒီ beta cell ကအဲ့ဒီအချိန်မှာအရန်အလုပ်နေတယ်အရန်အလုပ်ပြီးအရန်တွန်းပေးနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ sugar ကိုဆက်လိုက်တဲ့အချိန်မှာစမ်းချောင်းထဲမှာရေက okay ပဲဖြစ်ရမယ့်အနေထားပဲရှိသေးတယ်ဒါပေမဲ့အဲ့ဒီရေအဲ့လိုထွက်သွားအောင်တရားရောက်ကတအားလှုပ်နေရတယ်အဲ့တော့အဲ့ဒါကိုဟို primary doctor တွေကတော့စစ်လိမ့်မရှိဘူး primary doctor တွေကတော့အဲ့ဒီ fasting sugar ကိုစစ်တယ်နောက် hemoglobin A1C ဆိုတာလွန်ခဲ့တဲ့3လပေါ့ရက်90မှာရှိတဲ့ sugar average လေးကိုကြည့်တယ်အဲ့ဒါနဲ့ပဲဟိုလူတယောက်ကို pre-diabetes ဟုတ်လားမဟုတ်လားဆုံးဖြတ်တယ်ကျမတို့ specialist တွေကြတော့ဘာလုပ်လဲဆိုတော့တဆင့်တက်ပြီးတော့ပေါ့သိရမလားကိုက specialist ဆိုတော့ဒါလေးသင်ထားရဲဆိုတော့ထပ်လောက်တာပေါ့ဘာလုပ်လဲဆိုတော့ကျမတို့ကတော့အဲ့ဒီ insulin function ကိုစစ်တာပေါ့ insulin တွေဘယ်လောက်ထွက်နေလဲ pro insulin လို့ခေါ်တဲ့ insulin မတိုင်ခင်ဟာတွေရောဘယ်လောက်ထွက်နေရလဲ insulin ကိုတွဲထုတ်ပေးတဲ့ C-peptide လို့ခေါ်တဲ့ဟာလေးရောဘယ်လောက်ထွက်လဲအဲ့ဒါတွေကိုကျမတို့ကတိုင်းတယ်တိုင်းပြီးတော့ sugar နဲ့တိုက်ကြည့်လိုက်လို့ရှိရင် sugar လေးကကောင်းတယ်ဒါပေမဲ့အဲ့နံပါတ်တွေကတအားများနေတယ်ဆိုရင်အဲ့ဒါဆိုရင်လူနာကိုနံပါတ်ကိုပြပြီးတော့ရှင်းပြလို့ရတယ်နင့်နံပါတ်က
ကြည့်လို့ကောင်းနေသေးတယ်ဒါပေမဲ့လို့နင့်ခန္ဓာကိုယ်ကြီးကအရန်အလုံးလုံးနေရတယ်သူသဖြင့် pancreas ကပေါ့နော်အရန်အလုံးလုံးနေတယ်ဒီနေ့ကိုရှေ့လေးမှာဒီစင်ပေါ်မှာကြည့်ကောင်းအောင်လို့လိုက်ကနောက်ကွယ်မှာတအားအလုံးလုံးနေရပြီခြေနေမကောင်းဘူးဆိုတာကိုအဝါကပ်ပြလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီ face ကကြာတတ်ပါတယ်လူပေါ်မှာမူတည်ပြီးတော့ gene ပေါ်မှာမူတည်ပြီးတော့ behavior ပေါ်မှာမူတည်ပြီးတော့အချိန်တစ်ခုထိကြာတတ်တယ်အဲ့ဒီ pre-diabetes stage ကိုဆရာဝန်ကဖမ်းမိလိုက်တယ်လူနာကိုစကားပြောတယ်လူနာကလည်းနားထောင်တယ်ဆိုလို့ရှိရင်အဲ့ pre-diabetes က it can be extended as long as possible pre-diabetes ကနေပြန်ကောင်းသွားတဲ့လူတွေတောင်ရှိတယ် pre-diabetes stage မဟုတ်တော့ဘဲနဲ့ဟို pancreas တွေကအနားရသွားတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့လေအဲ့ဒါကြီးပဲဆက်ရှည်အောင်လဲထိန်းလို့ရတယ်ဒါပေမဲ့လို့ဆရာဝန်ကဘာပြောနားမထောင်ဘူးစားချင်တာစားမယ်လှုပ်ချင်တာလှုပ်မယ်ထားချင်မှထားမယ်အဲ့ဒါမျိုးတွေဆိုလို့ရှိရင်တော့တစ်ချိန်မှာဘယ်လိုဖြစ်လာလဲဆိုတော့အဲ့မှာ cut off လေးတစ်ချိန်ပေါ့အဲ့ cut off တစ်ချိန်မှာ pancreas ကခြေကုန်လက်ပန်းကျသွားတယ်ခြေကုန်လက်ပန်းကျသွားတဲ့အချိန်မှာတော်ပြီးငါတော့မလုပ်တော့ဘူးဆိုပြီးတော့လုံးဝပြစ်ထားလိုက်ကောအဲ့ဒီပြစ်ထားလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီ pancreas ဟို beta cell ရဲ့ mass လည်းပြုတ်ကျသွားတယ် function လည်းပြုတ်ကျသွားတယ် sugar ကဟလိုတက်သွားတယ်အဲ့ဒီချိန်မှာအဲ့ဒီ sugar တွေကိုအဲ့ဒီကျွန်တော်တို့ရဲ့ခုနစမ်းချောင်းလေးထဲမှာပြည့်နှက်နေတာကိုစမ်းလို့မိသွားတယ်မိတော့ကျွန်တော်တို့ fasting sugar မှာဆိုရင် maybe 140ပြပြီ150ပြပြီအဲ့လိုမဟုတ်ရင် A1C ကိုသွားဆက်လိုက်ရင် 6.8 ပြပြီ7ပြပြီအဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့စစ်နေတဲ့သွေးစစ်တယ်ဆိုတာအဲ့ဒီစမ်းချောင်းလေးကိုစစ်နေတာစမ်းချောင်းလေးဒီကျွန်တော်တို့ရဲ့သွေးကြောတွေပေါ့အဲ့တော့သွေးကြောထဲမှာပဲနေပြီးလိုအပ်တဲ့ tissue တွေစီကိုမသွားတာဘူးအဲ့ဒါ insulin resistance လို့ပြောပါတယ်ပြီးတော့ဒီ pre-diabetes ကိုအဲ့ဒါကြောင့်ကျမတို့ခုနရှင်းပြသလိုပဲ capturing the precious moment right to get very precious moment prior to onset of diabetes အဲ့တော့ whole kit တွေတုန်းကလွန်ခဲ့တဲ့15နှစ်20အထိဒီ pre-diabetes ဆိုတဲ့ဟာကိုရှာဖွေခြင်းemphasize လုပ်ခြင်းလူနာတွေကိုသတိပေးခြင်းမရှိခဲ့တဲ့အတွက်ကြောင့်မလို့လူတွေက diabetes ကိုဖြစ်မှသိတယ်A1C လေးက 6.5 ဖြစ်ပြီးတော့6.8 ဖြစ်ပြီးတော့ဆိုရင်တိတ်ပြန်လန်းမရှိဘူးသိရမလားဘာလို့အဲ့ဒီချိန်မှာဘာလို့ beta cell က mass လည်းမရှိတော့ဘူး function လည်းမရှိတော့ဘူးလေအဲ့ဒီချိန်ကျမှ behave လုပ်လို့မမှီတော့ဘူး behave လုပ်လို့အကောင်းဆုံးချိန်က pre-diabetes အကောင်းဆုံးလို့ကျွန်မမပြောလို့ဒုတိယအကောင်းဆုံးချိန်ကအဲ့ pre-diabetes ကိုမဝင်ခင်အဲ့ဒီကိုမသွားဘူးအဲ့ဒါကပိုအရေးကြီးတယ် right အဲ့တော့အမှန်တိုင်းပြောတာကျွန်မတကယ်ဒီစကားကိုပြောချင်တာ target audience ကကျွန်မတို့လိုနည်းနည်းငယ်သေးတဲ့လူတွေပေါ့နော်တအားတော့မငယ်တော့ပါဘူးအဲ့တော့နည်းနည်းငယ်သေးတဲ့အဲ့ဒီနာကိုမရောက်သေးတဲ့လူတွေဟာအခုချိန်မှာ behave လုပ်ရင်မှီသေးတယ်အဲ့ဒီအလဲတော်မရောက်တော့ဘူးအဲ့ဒီကြတော့မှ drastic measure တွေလုပ်ဆရာမလိုတော့ဘူးပေါ့နော်အဲ့ဒါပါပြီးတော့ typically before the insulin production by the pancreas wears off ခုနပြောခဲ့ပြီးပါပြီအဲ့တော့အဲ့နေရာကိုကျမတို့တွေက golden opportunity window လို့ခေါ်ကြပါတယ် to modify the lifestyle right အဲ့ဒီခါကျတော့ you can stretch this phase အဲ့ဒီ pre-diabetes ဖြစ်နေတဲ့ phase ကိုဆွဲကျင်တဲ့လောက်ဆွဲဆန့်လို့ရတာပေါ့နော် maybe ပြန်အောင်ပြောင်းကျင်ပြောင်းလို့ရတာပေါ့ပြီးတော့ဘာဖြစ်လို့ diabetes ကိုဒီလောက်တောင် prevent လုပ်ချင်နေရတာလဲပေါ့နော်ဆိုတဲ့အခါကျတော့ကျမတို့အခုဒီခေတ်ကြီးမှာ2021မှာ diabetes ကိုကုဖို့ဆေးပေါင်းအမျိုး20ကျော်ရှိတယ်။เนาะကျမကြိုက်တဲ့ဟာဆွဲကောက်ပြီးတော့ကုလို့ရတယ်။ပြစ်ထဲလို့ရတယ်။ kidney ကောင်းရင်ကောင်းတယ်လို့ liver ကောင်းရင်ကောင်းတယ်လို့သိရမလားကျွန်တော်ကုကျင်တာနဲ့ကုလို့ရတယ်။ဒါပေမဲ့ဆေးကုတာက solution မဟုတ်ဘူး။ဆေးကုတာကနောက်ကနေလိုက်ပြီးဖာရတာပြင်ရတာဖြစ်သွားပြီ။အဲ့တော့စရရမပြတ်အောင်ထိန်းတာကမှ solutionဟုတ်တယ်ဟုတ်ဆိုတော့ကျမတို့တွေက prevention ကို cure ထက်ပို့ပြီးတော့အားပေးချင်တယ်နောက် diabetes ကလည်း cure လည်းမရှိပါဘူးအဲ့ဒီခါကျတော့ multiple downfalls associated with diabetes ဖြစ်လိုက်ပြီဆိုရင်ဒီ risk တွေကဒါကျမရေဘူးရလူတိုင်းသိတဲ့ဟာကိုပဲပြန်ရေးထားတာလေဖြတ်တတ်တယ် heart attack ရတတ်တယ်မျက်စိကန်းသွားတတ်တယ်ကြောက်ကတ်တွေ shut down ဖြစ်သွားနိုင်တယ်နောက် nerve pain တွေရတယ် neuropathy လို့ခေါ်တယ်ဟိုနာဆူဆူဒီနာဆူတယောက်ကအနဲ့ထိုးနေသလိုလို့တက်လိုက်နေသလိုလို့အဲ့လိုမဟုတ်ရင်လည်းထုံတာကျင်တာဘာမှမသိဘူးသိမလားအဲ့နဲ့လာထိုးလည်းမသိဘူးမီးဖို့အပူကြီးတက်နေမိလည်းမသိဘူးအဲ့ဒါမျိုးလည်းဖြစ်နိုင်တယ်ပြီးရင် losing toes and feet and legs ဘာကြောင့်လဲခုနကကျွန်မပြောသလိုပဲစူးကြီးကိုတက်နေမိထားတယ်မသိဘဲနဲ့ရှောက်သွားနေတယ်အဲ့ဒီမှာထပ်ပြီးတော့ပိုးဝင်တယ်အနာဖြစ်တယ်အနာကတကယ်နားမှာကိုလည်းနာမှန်းမသိတဲ့ခါကျတော့တော်တော်ကြီးလွန်တော့မှသိတော့အဲ့လိုမျိုးတိုးဖြတ်ရတာ feet ဖြတ်ရတာ
leg ပေါ့နော် under knee above knee အဲ့ဒါတွေဖြတ်ရတာတွေဖြစ်နိုင်တယ်အဲ့တော့ diabetes ကကြောက်ဖို့ကောင်းပါတယ်ကျမတို့ diabetes ကိုကျမကဘယ်လိုမြင်လဲဆိုတော့ तू ကလူကိုအနှေးနီးနဲ့တတ်တာဟိုအမြန်နီးနဲ့တတ်တာမဟုတ်ဘူး diabetes လူနာတွေကိုကျမပြောနေကြစကားတစ်ခုရှိတယ် heart attack ရပြီးဖတ်ဆိုသေသွားရင်အဲ့ဒါကံကောင်းတာ easy way out ရတာအဲ့လိုမဟုတ်ဘဲနဲ့အဲ့ heart attack ကြီးနဲ့မလုံနိုင်မရှားနိုင်သိရမလားလူတွေကထမင်းကျွေးပေးရဟိုအညစ်အကြေးလုတ်ပေးရရေချိုးပေးရအဲ့လိုဘဝကိုရောက်သွားရင်ဘဝသေတာ diabetes ကလူကိုဘဝသေစေနိုင်တဲ့ယောဂပါเนาะအဲ့ဒါကြောင့်ကျမတို့မဖြစ်စေချင်ဘူးဘယ်သူ့မှ Okay, diabetes complication it's again in the picture format ပေါ့နော် neurology မှာဆိုရင်အဓိကအုံနှောက်ပြီးလို့ရှိရင် nerve တွေကိုဒုက္ခပေးတယ်ပြီးလို့ရှိရင် diabetic foot ဆိုတာရှိသေးတယ် diabetic skin condition ဆိုတာလည်းရှိသေးတယ်အသားတွေကခြောက်ပြီးတော့အဲ့လိုမျိုးကွာကျပြီးတော့အဲ့လိုမျိုးဖြစ်တာနောက်တချို့တွေကအသားတွေကအမဲအကွက်ကြီးတွေဖြစ်သွားတာဖြစ်တတ်တယ်ပြီးတော့မျက်လုံးအရန်ဒုက္ခပေးတယ်မျက်လုံးရဲ့ကျမတို့နောက်က retina ဆိုတာရှိတယ်အခုဒီ slide show ထိုးထားသလိုပဲ retina ဟာ slide အထိုးခံတဲ့နေရာအဲ့ retina မှာအဒီမာဖြစ်လို့ရှိရင်ပုံတွေကဝါပြီးတော့ဘာလို့မကောင်းတော့ဘူးမမြင်ရတော့ဘူးအဲ့လိုဖြစ်တတ်တယ်နှလုံးအထူးပြောစရာမလိုပါဘူးနှလုံးကဘလို့နှစ်ပြန်ဒုက္ခပေးတယ်လဲဆိုရင်နှလုံးပေါ်မှာနှလုံးကိုအစာကျွေးတဲ့ vessel တွေရှိပါတယ်အဲ့ vessel တွေကခုနကကျွန်မပြောတဲ့စမ်းချောင်းလေးတွေအဲ့ဒီစမ်းချောင်းတွေက sugar တွေများလာပြီးတော့နှလုံးကိုအစာမကျွေးတဲ့ခါကျနှလုံးကအားနည်းလာတာလည်းဖြစ်နိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ဒီစမ်းချောင်းတွေကတအားပြစ်လာတဲ့ခါကျတော့ဒီပြစ်တဲ့သွေးတွေကိုနှလုံးကတအားစိုက်ပြီးညှိရတဲ့အတွက်ကြောင့် heart failure လည်းရတတ်တယ်ဆိုတော့နှစ်ပြန်ထိနိုင်ပါတယ်နှလုံးမှာပြီးရင်ကြောက်ကလည်းအဲ့လိုပဲခုနကလိုပဲစမ်းချောင်းတွေကကြောက်ကထဲကိုစီးရယ်အဲ့ဒီစမ်းချောင်းနေရာတဖြည်းဖြည်းနဲ့ကြက်သိပ်လာတဲ့ခါကြလို့ရှိရင်အဲ့ဒီ kidney ရဲ့ function တွေကကျလာပြီးရင်ဘာဆေးနဲ့မှကယ်လို့မရတော့ဘူးဒီမှာဒေါက်တာတန်းဆောင်လည်းရှိပါတယ်သူသိတယ်အများကြီးเนาะအဓိကကျမတို့ဒီ US မှာဆိုရင်dialysis center တွေမှာသွားကြည့်ရင် major cause of dialysis က top 2ကဘာလဲဆိုရင် high blood pressure နဲ့ diabetes ပဲhigh blood pressure ကြောင့်ရယ် diabetes ကြောင့်ရယ်အဲ့နှစ်ခုကလည်းရင်ကျင်းဆက်အမွှာလိုပဲတစ်ခုရှိရင်တစ်ခုရှိကိုရှိနေအောင်เนาะအဲ့တော့အဲ့ဒီဟာကြောင့်ဖြစ်တာများတယ်တခြား condition တွေကြောင့်ဖြစ်တာကအသေးအနည်းစုပဲရှိတယ်ပြီးကြတော့ကျမတို့ remission of diabetes ဆိုတာကျမခုနကပြောတယ် diabetes က cure မရှိသေးဘူးလို့ပြောထားတယ်ဟုတ်တယ်နော်ဆိုတော့ cure မရှိသေးတဲ့ဒုက္ခတစ်ခုယောဂတစ်ခုကိုကျမတို့အဲ့ဒါကြောင့်မဖြစ်စေချင်တာဒီ remission of diabetes ကိုခွိုင်လောက်ခဲ့တာတိတ်မကြသေးပါဘူးဒီဘက်ခေတ်မှာမှတက္ကရာ2000နေမှာမှစပြီးတော့ခေါ်ခဲ့တာဘာလို့လူတွေက lifestyle modification ကိုအကြီးအကျယ်လုပ်ကြတယ်အကြီးအကျယ်လုပ်ပြီးရင် effective weight loss တွေလည်းရကြတယ်အဲ့ဒါဆိုရင် cause of diabetes ကိုနည်းနည်းလေး reverse ပြန်လုပ်နိုင်တယ်အဲ့လို reverse လုပ်တာဟာခရီးဘယ်နာရောက်နေလဲပေါ့မှာမဟုတ်တည်တယ်နော်10မိုင်ရောက်နေတဲ့လူကတော့ပြန်လှည့်9မိုင်ပဲရောက်တော့မှာပေါ့2မိုင်3မိုင်ရောက်ထားတဲ့လူဆိုရင်တော့ပြန်လှည့်0ထိရောက်နိုင်တာပေါ့ပြီးတော့ဒီ remission of diabetes ရဲ့ definition ကဘာလဲဆိုတော့လူတစ်ယောက်ဟာ A1C က 6.5 အောက်ဖြစ်ရမယ် maybe ဟိုခုနကပြောတဲ့ pre diabetes level ပြန်ရောက်ရမယ်ပေါ့နော်ပြီးရင်အဲ့ဒီအချိန်ကာလကလည်းအနည်းဆုံးတစ်နှစ်ရှိရမယ် 6.5 အောက်ထိန်းထားတာအရေးကြီးဆုံးချက်ကဘာလဲဆို without need of medications ဟိုတုန်းကတောက်နေတဲ့ဆေးတွေကိုတဖြည်းဖြည်းနဲ့တစ်ခုပြီးတစ်ခုရှော့သွားတာရပ်သွားတာလုပ်ပြီးတော့နောက်ဆုံးဘာဆေးမှမတောက်ဘဲ A1C 6.5 အောက်မှာတစ်နှစ်ကျော်ထိန်းထားနိုင်ရင်အဲ့ဒီလူဟာ remission လို့သတ်မှတ်ပါတယ်နော်ပြီးရင်ခုရီကတော့ကျွန်မခုနပြောသလိုပဲ no cure ဒီနေ့ထိ cure ကိုရှာလို့မတွေ့သေးဘူးဒါပေမဲ့bariatric surgery လုပ်မယ်ဆိုရင်တော့ that gives the closest result to diabetes ဟိုပေါ့ cure ပေါ့နော်ဒီတအားဝရတဲ့လူတွေမှာ bariatric surgery လုပ်လိုက်တယ်ဒီအစာအိမ်တစ်ခုလုံးကိုဖြတ်ညှက်ကတ်တာပဲဖြစ်အစာအိမ်အိတ်ကလေးကိုပဲဖြတ်တာဖြစ်တခုခုလုပ်လိုက်လို့ရှိရင်သူတို့မှာဒီမှာထားတဲ့ရှိတဲ့ stomach မှာရှိတဲ့ nerve ending တွေကိုဖြတ်လိုက်တဲ့အတွက်ကြောင့်မလို့ internal set point တွေပါပြောင်းသွားပြီးတော့သူတို့တွေကောင်းသွားလေရှိတယ်ဒါပေမဲ့အဲ့ကောင်းသွားတာကိုလူနာကလိမ်မာဖို့တော့လိုတာပေါ့အဲ့ဒီဟာကဘာလို့လဲဆိုတော့ကျမတို့ stomach က elastic အိတ်ကိုအဲ့ဒါကိုပြန်ချဲ့ခြင်းချဲ့လို့ရတယ်ဖြည်းဖြည်းပြန်စားရင်ပြန်ကျဲလာရင်ဒုံရင်ပြန်ရောက်သွားတာပဲ weight လည်းပြန်တက်တယ် diabetes ပြန်လာတယ် high blood pressure ပြန်လာတယ် cholesterol ပြန်လာတယ်ဆိုတော့ it's a waste သိရမလားဟိုဓာတ်အောက်သွားလိုက်တာ risk ယူလိုက်တာအလကားဖြစ်သွားနိုင်တာပေါ့နော်
ပြီးကြတော့ဒီခုနကကျွန်မပြောသလိုပဲ insulin resistance ဆိုတဲ့ဟာကဘာလဲအတိအကျပြန်ပြောရင် enough insulin is still produced insulin ကရှိနေတော့မယ်အဲ့ဒီရှိတခါလေ more than enough ခုနက picture လေးကိုမှတ်မိပါလိမ့်မယ် right high တောင်ဖြစ်နေပြီဒါပေမဲ့ body itself are not utilizing it adequately မသုံးတော့ဘူးကျွန်မခုနပြောသလိုတူးမြောင်းလေးတွေကဟိုတက်ပြီးတော့ရေကာရာတွေတက်ပြီးတော့အဲ့ထဲကိုရေတွေကမဝင်နိုင်တော့တာ so factors that can cause insulin resistance ကိုဘာတွေကဖြစ်စေတယ်လဲဆိုတော့အခုလက်ရှိကတော့ဒါကျွန်မ simplify လုပ်ထားတာပါဒီတဲ့အများကြီးရှုပ်ထွေးတာတွေရှိပါသေးတယ်တော်တော်များများကတော့ simplify ကတော့ excess fat ပေါ့နော်ကျမတို့မှာအဆီဓာတ်တွေများလာတဲ့ခါမှာအဆီဓာတ်တွေကထုံးစံတိုင်းပဲခုနကသွားမယ်လမ်းကြောင်းလေးတွေကိုပိတ်ဆို့ပါတယ် excess of the counter regulatory hormones ဖြစ်တာလည်းဖြစ်နိုင်တယ်။ဘာလို့ဆို insulin ကဒီ sugar ကိုဒီစမ်းချောင်းတွေကနေတွန်းထုတ်ပေးခြင်းတဲ့အချိန်မှာတခြားသူ့ကိုပြန်ပြီးတော့ counter check လုပ်တဲ့ hormone တွေရှိတယ်။အဲ့ဒီ hormone တွေများနေရင်လည်းအဲ့ဒီမှာသူတို့ချင်း fight ပြီးတော့ဟိုလူကတွန်းလိုက်ဒီလူကတွန်းလိုက်နဲ့အဲ့ဒီရေကဟိုမရောက်ဘူး။မရောက်တော့ insulin ကပိုထုတ်ရအောင်ပိုထုတ်တော့ resistance ဖြစ်တာပေါ့နော်။ပြီးကြရင် certain medications ရှိပါတယ်ကျမတို့ကုလို့မဖြစ်လို့မသုံးလို့မဖြစ်လို့လောက်ရတဲ့ဆေးတွေရှိတယ်အယောင်ကြတဲ့ဆေးတွေတို့เนาะတချို့ chemotherapy လောက်ရတဲ့လူတွေရှိတယ်တချို့ kidney transplant တို့ဘာလို့ဆိုလို့ရှိရင် immunosuppressant တွေပေးရတယ်ဒီတခြား organ တစ်ခုထည့်ထားတော့အဲ့ organ ကို fight မထုတ်အောင်လို့အဲ့ဒီဟာတွေကလည်း insulin resistance ကိုဖြစ်စေနိုင်တယ်ဆိုတော့လူတယောက်ဟာ diabetes ဖြစ်ရင်အနည်းအစားကျူးလို့နည်းမလုပ်လို့အပြစ်တင်လို့တော့လည်းမရပါဘူးကိစ္စတွေကအများကြီးရှိတယ်သိရမလားပုံဟိုအကုန်လုံးကိုပြန်ထွက်ပြီးတော့ခြုံကြည့်ဖို့တော့လိုတာပေါ့နော်အဲ့တော့ဒီ insulin resistance ဆိုပဲကျွန်မဒါထပ်ပြောထားတာပါ insulin ကเนาะဒီထဲကို cell ထဲကို sugar ကိုထည့်ပေးမဲ့အချိန်မှာ resistance ကဒီအပေါက်ကလေးကိုစို့ထားသလိုဖြစ်တော့ဒီကောင်ကမဝင်နိုင်ဘူးအဲ့ဒါဆိုရင်normal function sugar ကနေပြီးတော့ insulin resistance အချိန်မှာ sugar တန်းနေနိုင်သေးတယ်ဒါပေမဲ့ type 2 diabetes ဖြစ်သွားပြီဆိုရင်တော့မရတော့ဘူးတက်သွားပြီเนาะဘယ်လို့မှထိန်းထားလို့မရနိုင်တော့ဘူးအဲ့လိုဖြစ်တတ်တယ်ပြီးကြတော့ဒါကအဲ့ဒီ insulin resistance ဖြစ်နေတဲ့ type 2 diabetic တယောက်ရဲ့ typical ဘယ်လိုတွေဖြစ်နေသလဲပေါ့เนาะခန္ဓာကိုယ်ထဲမှာအဲ့တော့အစားစားတာစားကြမယ်အစားလေးကိုစားလိုက်ကောစားလိုက်ကော pancreas က तू က information ရတယ်ဟာထုတ်ရမယ် insulin ဆိုပြီးတော့ထုတ်တယ်။ तू ထုတ်နေပေမဲ့လို့ cell တဲကို तू လည်းမဝင်လို့မရဘူး။ तू push လုပ်ချင်တဲ့ sugar လည်းဝင်လို့မရဘူး။ဝင်လို့မရတဲ့ခါကျတော့ဒီ sugar ဟာကျမခုနကပြောသလိုကျမတို့ရဲ့သွေးထဲမှာစီးနေတယ်။ခုနစမ်းချောင်းလေးထဲမှာစီးနေတယ်။အဲ့ဒီစမ်းချောင်းထဲမှာစီးနေတာအချိန်ကာလတစ်ခုထိပဲစီးတယ်။တစ်ချိန်လုံးပတ်စီးမနေဘူးလေ။အဲ့ဒီအချိန်ကာလတစ်ခုကိုရောက်သွားပြီဆိုရင် तू ကအစီးရက်လိုက်ပြီးတော့ဘာလုပ်လဲဆိုတော့ तू အလွယ်ဆုံးဝင်လို့ရတဲ့နေရာဟာ fatအဲ့တော့ fat ထဲကို तू က plus ဆိုဝင်လိုက်ကောအဲ့တော့ fat က तू ကအင်မတန်သဘောကောင်းတယ်ပြောရမှာပေါ့နော်ဘယ်သူဘာလာပေးလက်ခံရတဲ့ပစ္စည်းဆိုတဲ့ခါကျ तू ကကြိုက်မကြိုက်လက်ခံထားရတယ်လက်ခံထားတော့သူ့စီမှာအဲ့ sugar တွေကများလာအောင် sugar များလို့ရှိရင် fat ကလည်းတကယ်ကတော့မကြိုက်ဘူးမပျော်တော့ तू က inflammatory marker လို့ခေါ်တယ်သူဒီ sugar တွေကို तू ကရှင်းစေချင်တာပေါ့ရှင်းစေချင်တော့ तू ကအကူအညီတောင်းတာပေါ့ငါစီမှာအမိုက်ပုံဖြစ်နေပြီလားရှင်းကြပါဆိုပြီးတော့ तू က signal ထုတ်တယ်ခေါ်တော့အဲ့ဒီရှင်းတဲ့ပစ္စည်းတွေကခန္ဓာကိုယ်ထဲမှာအဲ့ inflammation marker လို့ခေါ်တဲ့ပစ္စည်းတွေပေါ့နော်အဲ့ဒီကောင်တွေကအဲ့လိုရောင်စေတဲ့ခန္ဓာကိုယ်ရောင်ရမ်းစေတဲ့ပစ္စည်းတွေအဲ့ဒီကောင်တွေကအဲ့ဒီကိုလာကြရောဆိုတော့ fat mass ကများတယ်အဲ့ဒီများတဲ့ fat mass ကမပျော်တော့တန်ရှင်းရေးခေါ်တယ်တန်ရှင်းရေးတွေကအများကြီးလာတယ်အဲ့တော့မလုံအပ်ဖဲနဲ့အဲ့တန်ရှင်းရေးသမားတွေများလာအောင်တန်ရှင်းရေးသမားတွေများလာရင်ဘာဖြစ်လဲဆိုတော့ခန္ဓာကိုယ်ကြီးကကျွန်တော်တို့ဗမာလိုပြောတော့ခန္ဓာကိုယ်ရောင်ရမ်းမှုပေါ့ systemic inflammation ဖြစ်လာအောင်အဲ့ဒီ inflammation ကဘာထက်ဆိုးစေလဲဆိုတော့ခုနကဖြစ်နေတဲ့ဟာကိုထပ်ပြီးဆိုးစေတယ်ကျွန်တော်တို့တွေပို့ပြီးတော့ downward spiral ကိုသွားစေတယ်အဲ့ဒါကြောင့်မလို့ဒီ fat mass ကလည်းအရေးကြီးတယ်ပေါ့နော်အဲ့ fat mass ကြောင့်မို့လို့သူနဲ့ဟာ तू ကသူ့ကိုဆိုးစေ तू ကသူ့ကိုဆိုးစေဖြစ်နေအောင်အဲ့ဒီခါကျဘာဖြစ်လဲဆိုတော့ကျွန်တော်ခုနကပြောထားတယ်စမ်းချောင်းထဲမှာရေတွေကအပြည့်ဒါပေမဲ့ကန်းစီကိုမရောက်ဘူးစိုက်ခင်းတွေစီကိုမရောက်ဘူးစိုက်ခင်းတွေကကျွန်တော်တို့ရဲ့ tissue တွေကျွန်တော်တို့ရဲ့အားရှိစေမဲ့ပစ္စည်းတွေဒီကောင်တွေက sugar ကိုမသုံးရတဲ့ခါကျတော့ fatigue ဖြစ်တယ်ပင်ပန်းတယ်เนาะကျွန်တော်တို့ထမင်းစားပြီးရင်တခါလေသိတာပါတယ်ချက်ချင်းအိတ်ငိုက်တယ် right ထမင်းစားပြီးရင်2နာရီလောက်နေလို့ရှိရင်တခါရဲ down တာပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ insulin နဲ့တအားထွက်လာတာတို့သိရမလား sugar အဲ့ချိန်မှာအဲ့ထဲကိုမဝင်မဲနဲ့လိုအပ်တဲ့နေရာကိုသွားနေတာတို့အဲ့ဒီဟာတွေဖြစ်လာတော့ fatigue ဖြစ်တဲ့အပြင်ပိုဆိုးတာက irony ကဘာလဲဆိုတော့ hungry ပါထပ်ဖြစ်တယ်မှတ်မိတယ်မလားခုနကဘေးကစမ်းချောင်း
နေကရေကိုအားကိုးနေတဲ့စိုက်ခင်းနေတာစမ်းချောင်းတွေကရေကိုမရတဲ့ခါကျတော့ရေမရဘူးဆို signal တွေထပ်ထုတ်တယ်အဲ့ဒီရေမရဘူးလို့ထပ်တောင်းတဲ့ signal ကအုံနောက်စီကိုဘယ်လိုသွားလဲဆိုတော့ hunger ဖြစ်သွားတယ်အုံနောက်ကဟဲ့တကြားလိုနေတော့မယ်ဆိုပြီးတော့အဲ့ဒီ irony က diabetes ရှိတဲ့သူတွေတကြားတတ်ပါတဲ့ပစ္စည်းကိုပိုတောင့်တတယ်ပိုစားချင်တယ်အဲ့ဒါသူ့အပြစ်မဟုတ်ဘူးသူ့အထဲမှာဖြစ်နေတာသိရမလားခုနကရင်စားပြီးတယ်အခုလည်းမုန်းထက်ရှာစားပြန်ပြီမုန်းရှာစားတဲ့နေရာမှာယူမြေပဲသွားကျွေးရင်သူမကျေနပ်ဘူးသူ cookie စားမှဖြစ်မယ်သူ့ရဲ့ predilection ကဒီ carbohydrate စီကိုပဲသွားတယ်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်က carbohydrate ကိုထပ်တောင်းလို့ဘာလို့မရလို့လေမရလို့ထပ်တောင်းတာအဲ့မှာဂျာရေးသူမရိုက်ဖြစ်ကြအဲ့ဒီကနေပြီးမတက်နိုင်တော့စားတယ်မတွားဘူးထပ်စားတယ်ထပ်ဝရတယ်သိရမလားအဲ့လိုတွေဖြစ်နေတာအဲ့ဒါဟာ typical type 2 diabetes ပါအဲ့တော့ဒီ insulin resistance တွေအားတဲ့ဘာကြောင့်ဖြစ်လဲကျွန်မပြန်ချုပ်ပါမယ် genetics အရေးကြီးဆုံးပါမိဘတွေဟာဘယ်အရွယ်မှာ diabetic ဖြစ်ခဲ့ကြတယ်လဲအဲ့ဒါအရန်ရေးကြီးတယ်ကျမတို့မိဘတွေဆိုအခု80 80တွေသူတို့တွေ450တွေက diabetic ဖြစ်ခဲ့တယ်ဆိုရင်ကျမတို့လည်း450မှာဖြစ်နိုင်တယ်ပေါ့ဘာလို့ဆိုတော့သူတို့ရဲ့ pancreatic reserve နဲ့ကျမတို့ reserve နဲ့ခက်ဆင်ဆင်တူမှာဟို right ဒီအဖေဒီမေကမွေးထားတာသူတို့မှာ100ဘိုးနဲ့မွေးလာရင်ကျမတို့လည်း100ဘိုးနဲ့ပဲမွေးတယ်တချို့လူတွေက1000ဘိုးနဲ့မွေးလာရင်သူ့ဖေမေက80မှာ pre diabetes ဖြစ်တယ်ဆိုရင်ကိုလည်းမျှော်လင့်လို့ရတယ်ပေါ့နော်အဲ့ဒီတယောက်စီကအဲ့ gene ပါခဲ့ရင်ပေါ့အဲ့တော့ genetics အရေးကြီးပါတယ်genetics နောက်ကျမတို့ဘာမှလုပ်လို့မရတဲ့ပစ္စည်းလည်းဖြစ်တယ်ပေါ့နော်ဟိုကိုယ့်ဘာကို behavior ဘလောက်ကောင်းအမေကိုခွဲထုတ်လို့လိုက်လို့မှမရတာဟုတ်တယ်ဟုတ်ရာဆိုတော့အဲ့ခါကျတော့အဲ့ genetics ကတော့ပြင်လို့မရတဲ့အထဲမှာပါပါတယ်အခုတွေပေါ့နော်ပြီးရင် obesity and inactivity ခုနကကျမတို့ပြောတဲ့အဓိကတော့ lifestyle ပေါ့ lifestyle ကြောင့်မလို့ဒီလူကဝလာတယ် fat ကသူ့ဘာသူများလာတယ်အဲ့များလာတဲ့ fat ကအဲ့ဒီ sugar တွေ insulin တွေကိုပို့စုတယ်စုလေပူလေသိရမလားသူကထက်စုလေအဲ့လိုတွေဖြစ်ပြီးတော့အဲ့ဒီဒါကတော့ကျမတို့လုံးဝပြင်လို့ရတဲ့ဟာပါဒါတွေကကိုပိုင်တဲ့အထဲမှာရှိတယ် aging again ကျမတို့ပြင်လို့မရပါဘူးအသက်ကြီးလာတယ်ခုနကပြောသလိုပဲ reserve နဲ့လာတာ100ဘိုးနဲ့လာတဲ့လူကဘလောက် behave လုပ်သူအသက်100အထိနေရင်တော့အဲ့100 0ဖြစ်သွားမှာပဲသိရမလားလူတယောက်ဟာအသက်ရှည်လေ diabetes တစ်ချိန်မှာဖြစ်ဖို့တော့အကြောင်းရှိတယ်ရှေနေရလေပေါ့နော်။ဘာကြောင့်လဲဆိုတော့ reserve ကကုန်သွားမှာ哦။ကုန်သွားလို့ဖြစ်တာတော့သူ့အပြစ်လည်းမဟုတ်ပါဘူး။ပြီးကြတော့ medications ကျွန်မခုနကပြောသလို immunosuppressant တွေတောက်ရတာမျိုးဒါမှမဟုတ်အဲ့လိုမျိုး rheumatoid arthritis တို့ဘာလို့ရှိတဲ့လူတွေဆိုရင် steroid တွေတောက်ရတယ်။ရင်ကျက်ရှိတဲ့လူတွေဆို steroid တွေရှူရတယ်။ဟုတ်တယ်ဟုတ်အဲ့တော့သူတို့ကအသက်ရှင်ဖို့လိုတယ်လေသူတို့မှာ steroid မရှူရင်ဘယ်လိုလုပ်မလဲဒီကကြက်နေတာ哦နော်အဲ့တော့အဲ့ steroid ကရှူလိုက်ပြန်တော့လေတကိုယ်လုံးကိုသွားတယ်အဲ့ဒီကောင်ဟာ one of the counter regulatory hormones ဖြစ်တဲ့အတွက်ကြောင့်မလို့သူက insulin resist ဖြစ်စေတယ် so insulin resistance ဖြစ်စေတဲ့ဆေးတွေကိုတောက်ရတဲ့သုံးရတဲ့လူတွေဟာတကယ် again သူတို့အပြစ်မရှိဘဲနဲ့လေ insulin resistant ဖြစ်သွားနိုင်တယ်ပြီးကြတော့ rare disorders တွေပေါ့နော်ကျမတို့အဲ့ဒီမွေးရပါလာတဲ့ condition တချို့ရှိတယ်အဲ့ဒီဟာတွေကြောင့်မလို့လည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီဟာတွေကလူ100မှာ1ယောက်မတွေ့ရပါဘူးတော်တော်များများကဘာကြောင့်ပဲဖြစ်ကြတာလဲဆိုလို့ရှိရင် obesity inactivity and genetics ဒီနှစ်ခုကကျမတို့နေတိုင်းကျမလူနာကြည့်ရင် diabetic type 2 diabetic 100ကြည့်လို့ရှိရင်85ယောက်ကအဲ့ထဲမှာကျုံးဝင်ပါတယ်အဲ့တော့အဲ့ဓာတွေအားလုံးဟာကိုယ့်ဟာကိုယ်ပြင်လို့ရတဲ့ဟာတွေဖြစ်တယ်ဆိုတာကိုသတိပေးချင်တာပါနော်အဲ့တော့ lifestyle modification ဆိုတာဘာလဲတဲ့ဆို lifestyle modification ဆိုတာဒီအောက်ပါအကြောင်းအရာများပေါ့နော်ဒါကျွန်မစဉ်းစားလို့ရသလောက်ရေးထားတဲ့ဟာလေးတွေပါအဲ့ထက်လည်းပိုများရင်များမယ်ပေါ့ဆိုပထမကတော့နံပါတ်1ကတော့ diet ပေါ့ကျမတို့ဒီကစပါတယ်နော်ဒီကစတဲ့ဟာကိုထိန်းနိုင်လို့ရှိရင်ဒါအများကြီးဟိုတိုက်ပွဲကတဝက်အောင်လိုက်ပါပြီ။ညာပြီးကြရင် eating time and pattern ဒါလည်းအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့တချို့တွေကအလုံးလုံးတဲ့အချိန်နဲ့လိုက်ပြီးတော့မိသားစုလူဆုံတဲ့အချိန်နဲ့လိုက်ပြီးပါညာစားချိန်နောက်ကျကြပါတယ်။စားချိန်ကနောက်ကျပြီးလို့ရှိရင်အဲ့ချိန်ကပါလိုက်နောက်ကျတာလည်းရှိတယ်။တချို့ကကြတော့အဲ့ချိန်ကနောက်ကျလို့မရအောင်နောက်နေ့ပြန်ထရမှာအလုပ်သွားမှာရှိတော့စားချိန်နဲ့အဲ့ချိန်ကအရန်ကတ်တဲ့လူတွေရှိတယ်။အဲ့ဒီစားချိန်နဲ့အဲ့ချိန်ကကတ်တဲ့အခါကျဘာဖြစ်လဲဆိုတော့ဒီခုနကစားလိုက်တဲ့ sugar ခန္ဓာကိုယ်တွေကရောက်သွားတယ်ရောက်သွားပြီးလို့ရှိရင်သူကပြန် burn လုပ်ဖို့ဘယ်နေရာမှမရှိတော့တဲ့ခါကျတော့ again fat စီသွားပုံမြန်အောင်အဲ့ဒီ fat စီသွားပုံတာကနေပြီးတော့ insulin resistant cycle ကိုစစေတယ်အဲ့တော့
အစားနောက်ကျစားတာနောက်ပြီးရင်အဲ့ဒီနောက်ကျတာဟာနောက်တစ်ခုဘာမကောင်းလဲဆိုတော့အဲ့လိုအလုပ်ဝေးဝေးလန်လန်ပြန်ရတဲ့လူတွေပေါ့နော်သူသဖြင့်အလုပ်ကတော့သူများလိုပဲ9နာရီလွတ်တယ်ဒါပေမဲ့ကိုကအိမ်ကို9နာရီထိမရောက်ဘူးကားပေါ်မှာကြက်နေလို့အဲ့လိုမျိုးဖြစ်နေကြတယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့အိမ်လဲရောက်ကိုကဟာထိုးစားပြီဟာထိုးစားတဲ့ခါကျတော့နင်းငံစားရောအဲ့တော့အဲ့ဒင်နာကြီးဟာကိုရည်ရွယ်ထားတာတဲ့အများကြီးပိုစားဖြစ်သွားရောအဲ့တော့အဲ့ဒီအမောင်ကြီးကလေအဲ့ကိုနဲ့အိတ်သွားပြန်ရောအဲ့ဒီဟာတွေကိုလည်းဒီဒါကြောင့်မလို့ timing of the eating and pattern of eating ကလည်းအရေးကြီးပါတယ်အဲ့တော့ကျမတို့တွေကဟိုမနေ့ခင်းမှာဟာငါတော့ဖြင့် lunch မစားဘူးဟဲ့ lunch ရှောင်ထားတယ်သိရမလားဝိတ်ကြအောင်လို့ဘာညာဆိုပြီးတော့ breakfast လေးတင်စားပြီးတော့ dinner ရောက်တဲ့အထိမစားဘဲနေကိုယ့်ဘာကိုပို့ပြီးတော့ဒုက္ခရောက်အောင် set up လုပ်တာနဲ့တူပါတယ်ကိုယ့်ဘာကိုအငတ်ခံလိုက်တဲ့အတွက်ကြောင့်မလို့လေအဲ့ဒီတကယ်ဟိုငတ်တဲ့ချိန်ကျမှလည်းညစာနဲ့လည်းတွေ့ရောအဲ့ဒါပြီးရောအဲ့လိုဖြစ်ကြောနော်အဲ့ဒီခါကျတော့ဖြစ်နိုင်ရင်တော့သုံးနက်ကိုမှန်အောင်စားပါဖြစ်နိုင်ရင်အဲ့လိုလမ်းရှည်ရှည်မောင်းရတဲ့လူတွေပါလေဆိုလို့ရှိရင်ကားပေါ်မတက်ခင်အလောက်ကနေအိမ်မပြန်ခင်မှာအဲ့လို protein bar လေးဖြစ်ဖြစ်ပါဖြစ်ဖြစ်တခုခုကိုကောက်စားထားလိုက်အဲ့တော့အိမ်ရောက်အိမ်ကြီးရတာပေါ့အိမ်ရောက်အိမ်ကြီးရတဲ့ခါကျတော့ကို determine လုပ်ထားတဲ့ငါဒီလောက်ကလေးပဲစားမယ်ဆိုတဲ့ဟာကိုလုပ်လို့ရတာပေါ့နော်စိတ်မစင်းရတော့ဘူးပေါ့အဲ့ပြီးတော့ sleeping pattern and sleeping time ကလည်းအရင်အရေးကြီးပါတယ်အဲ့တော့ကျမတို့အခုအလုပ်လုပ်ကြတာဒီမှာအကုန်လုံးကအဲ့လိုမနေ့ဆိုပဲချိန်ရောက်ရမယ်သိရမလားclock in လောက်ရတာနဲ့ဘာညာနဲ့ဆိုတော့ sleep pattern တွေကအရင်ပဲထိခိုက်ကြပါတယ်အဲ့လိုရမဟုတ်ဘူး sleep ရဲ့ duration ကလည်းအရင်အရေးကြီးတယ် quality sleep ပေါ့နော် quality sleep ကိုဘလောက်အိတ်ခွင့်ရတယ်လဲဟာအရင်အရေးကြီးပါတယ်တချို့တွေဟာဆိုရင်ねအိတ်ဖို့စပြီးတော့စ조사ကြရနေအဲ့လိုလှဲ့နေတာနဲ့အိတ်မပြောဘူးဆိုတော့ည10နာရီအိတ်ရတဲ့ဝင်ပေမဲ့12နာရီထိအိတ်မပြောဘူးမနေ့9နာရီလဲကြာတော့လှုပ်သွားမှာမလို့ပြန်ထရအောင်အဲ့ဒီခါကျတော့ duration of sleep ကအရန်နေတယ် quality of sleep က poor ဖြစ်တယ်အဲ့လိုလူမှာဘာဖြစ်လာလဲဆိုတော့ chronic inflammation လို့ခေါ်တာပေါ့တဖြည်းဖြည်းနဲ့ body ကဒီကျမတို့ cell phone တွေကို charge မလုပ်ဘဲနဲ့သုံးနေတယ်လို့ပေါ့ပို့ပြီး drain ဖြစ်တာပေါ့ drain ဖြစ်တာမြန်လာတယ်အဲ့ဒီဟာကိုလည်းတတ်နိုင်အဲ့ဒါတော့ကျမဟိုမပြောလို့ပါဘူးဘာလို့လူတွေကကို life နဲ့ကိုလေဖြစ်နိုင်ရင်အဲ့ဒီညအလုပ်လုပ်တာတို့အဲ့လိုမနေ့အစောကြီးဝေလင်း shift တွေလုပ်တာတို့ကျမအားမပေးပါဘူးဘာကြောင့်လဲဆိုတော့ပတ်စံက2ဆပိုရရင်တော့တစ်မျိုးပေါ့နော်တနာရီကိုသူများ100ရရင်ကို200ရရင်တော့တစ်မျိုးအဲ့လိုမဟုတ်ပဲ120လောက်နဲ့တော့ကို life ကိုမရင်လိုက်စေချင်ဘူးပေါ့ဖြစ်နိုင်ရင်ပတ်စံ short ယူလိုက်ပါဟိုလူလိုအိပ်ရတဲ့အချိန်လောက်ကြပါပေါ့နော်အဲ graveyard shift တွေကလူရဲ့ကျန်းမာရေးကိုအချိန်ကြာလာတာနဲ့အမျှဒုက္ခပေးပါတယ်ဒါတော့ကျမဒီမှာထည့်မပြောတာဒီခန္ဓာကိုယ်ရဲ့ပုံမှန်ဟော်မုန်းတွေအဲ့ဒီဟာတွေကလည်းဒုက္ခပေးပါတယ်ပြီးတော့ activity အရင်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ကျမတို့အခုချိန်မှာ activity ကရှာပြီးတော့တောင်လုပ်နေရတဲ့ဘဝရောက်နေတယ်သိရမလားလေစိတ်တွေသွားတယ် walkway တွေရှိတယ်မတ်တက်လေးရက်ပြီးလိုက်သွားရုံပဲပြီးတော့ဟိုမောတွေသွားတယ်ဘာညာကွေကွာအကုန်လုံး escalator နေရာတိုင်းမှာရှိတယ်လူကိုဟိုမလှုပ်ရအောင်လို့လေဟိုမျိုးစုံလှုပ်ပေးထားကြတယ်အဲ့ဒီဟာကြီးကပိုဆိုးလာတာကျမဟို reference ကဒီမှာတော့ပုံမပြတော့ပါဘူးကျမအမြဲတမ်းသုံးတဲ့ reference ကဘာလဲဆိုတော့ဟို Disney က Wall-E ထဲမှာလူဝကလေးတွေမှတ်မိကြလားမသိဘူးသူတို့အဲ့လိုလေးထိုင်ကုန်လေးတစ်ခုနဲ့အဲ့လို screen လေးတစ်ခုနဲ့ ice cream နဲ့ပဲစကားပြောတယ် ice cream မှာပေါ်တာနဲ့ပဲနေကြတယ်သိရမလားအဲ့လိုလက်ကလေးတွေချီကလေးတွေသေးလေးတွေနဲ့ဝဝလေးတွေဖြစ်နေရောအဲ့တော့ကျွန်တော်တို့ကဘာကြီးကအဲ့ဒီကိုဥတီနေတယ်သိလားအဲ့နာတော့မရောက်သေးဘူးပေါ့ဒါပေမဲ့ Wall-E ကအဲ့ဒါကိုဂျိုးနမိတ်ဖတ်ထားတယ်အဲ့လိုမျိုးဖြစ်နေတယ်အခုကားတွေကကြည့်သူတို့ဘာသူတို့မောင်းတော့မယ်တဲ့ကားတွေသူတို့ဘာသူတို့မောင်းတာနဲ့လူတွေကအဲ့လိုပဲ screen လေးနဲ့ပဲနေတော့မှာ right ဆိုတော့အဲ့ဒီ activity ကအရန်အရေးကြီးပါတယ်ပြီးရင် outlook on life ပေါ့နော်ကျမတို့အခုဖြစ်နေတဲ့ဟာမျိုးပေါ့နော်ဘဝကြီးမကောင်းဘူးလေအခုဟာဟိုလူတိုင်းစိတ်တွေကပူပန်နေတယ်ဆင်းရဲနေတယ်လွန်ခဲ့တဲ့1ရက်2ရက်ကဆိုအားလုံးငိုရတယ်အဲ့ဒါမျိုးတွေဟာဟို impact တွေကတော့ရှိနေအောင်မှာပဲလေကျမတို့လိုချင်မလိုချင်သူဖြစ်မဲ့ဟာတွေကဖြစ်မှာပဲအဲ့ဒီဖြစ်တဲ့ဟာတွေကိုကျမတို့ဘလို့တုံ့ပြန်မလဲဘလို့ရင်ဆိုင်မလဲပေါ့နော်တချို့ကတော့ထိုင်ပြီးတော့ပဲဝမ်းနေလိုက်တယ်ထိုင်ပြီးတော့ပဲစိတ်တိုလိုက်တယ်ကိုယ့်ဘာကိုယ်ပဲနှိပ်စက်တယ်အဲ့လိုမဟုတ်ဘဲနဲ့ positive energy ဖြစ်ပြောင်းပြီးတော့ငါကတော့ဒီတိုင်းထိုင်ခံမနေဘူးဟေ့တခုခုလုပ်မယ်ဟေ့ဆိုတာမျိုးပြောင်းပြီးလုပ်လိုက်ပါအဲ့ဒါမျိုးဆိုလို့ရှိရင်ကိုယ်ကျမ်းမာရေးအတွက်လည်းကိုကောင်းတယ်ပြီးတော့ကိုလှုပ်ပေးနေတဲ့လူတွေအတွက်လည်းအကျိုးရှိတယ်ပေါ့နော်နောက်ဆုံးကတော့ stress management ပေါ့ဒါနဲ့ကတွဲနေပါတယ်အဲ့တော့ခုနကပြောသလိုပဲ stress ကတော့လူတိုင်းမှာရှိမှာပဲအနည်းနဲ့အများပဲကွာတယ် stress ဟာကျွန်တော်တို့ရဲ့အသက်ရှင်ရာရှင်ကြောင်းဟိုပါ
driving force ပါ stress မရှိတဲ့နေဟာတည်သွားမယ့်နေပါဒါပေမဲ့အဲ့ stress ကိုဘယ်လို manage လုပ်တယ်လဲအဲ့ stress ကိုကနိုင်အောင်ဘယ်လိုလုပ်နေလဲ stress ကကိုယ်နိုင်မသွားအောင်ပေါ့အဲ့ဒါကအရန်အရေးကြီးပါတယ်ဒီကျွန်တော်တို့ထဲမှာဒီအခုလာနားထောင်တဲ့လူတွေမှာတဝက် or maybe အများစုကဗုဒ္ဓဘာသာတွေဖြစ်မယ်လို့ထင်ပါတယ်ဗုဒ္ဓဘာသာမဟုတ်လေလုပ်လို့ရပါတယ် meditation လုပ်ကြည့်ကြပါ meditation ကကိုယ့်ဘာကို here and now focus လုပ်ပြီးနေတဲ့ခါကြတော့အဲ့ stress ကိုဘာပဲဖြစ်ဖြစ်အနည်းဆုံးအဲ့အချိန်လေးမှာအဲ့ stress ကိုအဝင်မခံတော့ဘူးပေါ့နော်အဲ့တော့ stress management ဆိုတဲ့အချိန်မှာကိုကလက်ခံနေလို့ stress ကကိုဖိစီးလို့ရတာလေကိုကဖိစီးခွင့်မပေးတဲ့အချိန်လေးတိုင်းမှာကိုလွတ်နေတယ်အဲ့တော့အဲ့ဖိစီးခွင့်မပေးဘဲနဲ့နေတဲ့အချိန်လေးတွေကိုတတ်နိုင်ရင်ချဲ့ပေးကြပါအဲ့ဒါဆိုအများကြီးသက်သာမယ်လို့ထင်ပါတယ်နော်ကျွန်မဘယ်လောက်ရှိသွားပြီလဲအားလုံးပဲဟို restroom break တွေပါလို့ချင်ရင်ကျမတို့ break ယူလို့ရပါတယ်ဘယ်လိုသဘောရလဲမသိဘူးဆက်သွားရမလား break ယူမလား okay yeah, thank you I don't how do we do it ပေါ့နော် how do we do it ဆိုတဲ့နေရာမှာ small steps ပဲစပါဘယ်တော့မှဟိုကိုအောင်မျိုးတန်လိုမျိုးမာရသွန်သွားပြီးတော့လေ့ကျင့်မယ်လို့မလုပ်လိုက်ပါနဲ့။ဘာလို့ကျမတို့နေတိုင်းကတမိုင်ပြည့်အောင်တော့လမ်းမလျှောက်ဖဲနဲ့မာရသွန်သွားလေ့ကျင့်ဒုက္ခဖြစ်သွားမှာပေါ့နော်။ဆိုတော့အဲ့လိုကြီးတော့နင်းနဲ့ညားနဲ့တော့ပြောင်းလဲမလုပ်ကြပါနဲ့။နည်းနည်းချင်းပေါ့။တမိုင်လေးပြည့်အောင်ရင်လျှောက်မယ်။တမိုင်ကနေ2မိုင်လျှောက်မယ်ပေါ့နော်။အဲ့လိုလေးနည်းတိုးပြီးတော့ငါမနက်ခင်း1မိုင်ညနေခင်း1မိုင်လျှောက်မယ်။အဲ့ဒါမျိုးတိုးသွားကြပါ။ပြီးတော့ determination က it always helps ။ तू ကလူတွေမှာဘာလဲဆိုတော့ကျမ်းမာရေးတယ်မဟုတ်ပါဘူးကျမ်းမာရေးပညာရေးစီးပွားရေးဘာပဲဖြစ်ငါရအောင်လုပ်မယ်ငါဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်မှစန္ဒာမှာဦးမဆောင်ရင်ဘယ်မှမရောက်ပါဘူးအဲ့တော့စန္ဒာကိုတော့ထားကြပါဖြစ်အောင်လုပ်ပါကိုယ့်ဘာကိုပြီးရင်အမြဲပြန်တတိပေးပါငါဒါလုပ်မှာဆိုတဲ့ဟာကိုလေ yeah ပြီးကြတော့ making a change is always difficult ဟုတ်ဘာလို့ဆိုတော့ကျမတို့ဒီလိုပုံစံကကြာနေပြီသားအမေအိမ်မှာနေကြရလဲမနဲ့ထမင်းနေ့လေထမင်းညထမင်းစားလာတာ right ထမင်းကို3နံစားလာတာအဲ့တော့ပုံစံကြလာတဲ့ဟာတွေကိုပြောင်းဖို့ဟာအင်မတန်ခက်ပါတယ်အဲ့တော့နက်ဖန်ချက်ချင်းကြီးဆလတ်ရွက်တွေကြီးပဲစားရမယ်လို့ကျွန်မမပြောပါဘူးစပြီးတော့ပြင်တယ်ဆိုတဲ့နေရာမှာဒီလိုကြီး180 degree turn မလုပ်ရအောင်180 degree turn သွားလုပ်ရင် revolver door လို့ပဲနောက်ထပ်180 degree ဒီဘက်ကိုဘုံဆိုပြန်ရောက်လာအောင်it came back with vengeance အဲ့တော့ဘယ်တော့မှကိုအဲ့လိုကြီးဒုက္ခမပေးပါနဲ့မနှိပ်စက်ပါနဲ့ဘာလို့မထိန်နိုင်ဘူးထိန်နိုင်အောင်ကဘာလုပ်မလဲနည်းနည်းချင်းစားမယ်ထမင်းကို10စွန်းစားမယ်အစား9စွန်းပဲစားတော့မယ်ရှော့လိုက်တာဟုတ်တနက်မှာ3စွန်းရှော့စားလို့ရှိရင်3နက်ပေါင်းလို့ရှိရင်တနက်စာရော့သွားပြီ right အဲ့တော့တနက်ကြီးလုံးကတ်အောက်လုပ်လိုက်တာမျိုးလည်းမလုပ်နဲ့ကတ်အောက်လုပ်ပြီးဘိုက်တွေကဂွီကွမ်နဲ့စိတ်တွေကတိုးသိရမလားဟိုလိုလှည့်ရန်ဒီလိုလှည့်ရန်အဲ့ဒါလည်းစင်မပြေဘူး right အဲ့ဒါပြီးတော့ making a change တဲ့ဒါပေမဲ့ we must do it for the better အဲ့တော့ဘဝမှာကျွန်တော်တို့တွေဗမာပြည်ကထွက်လာတယ်ဒီရောက်လာတယ်အခုဆိုကျွန်တော်ပြန်စဉ်းစားကြည့်တယ်ကျွန်တော်အနှစ်20အတွင်းမှာကိုယ့်ဘာကိုဘယ်လောက်ပြောင်းလဲသွားမှန်းကိုယ့်ဘာကိုတော့မသိဘူးဒီလိုပဲ modify လုပ်သွားတာ fit in လုပ်ဖြစ်ဖို့ပေါ့နော်အဲ့တော့လုံရင်းနဲ့ဖြစ်သွားတာပဲအဲ့လိုပဲကျွန်တော်တို့ကျမ်းမာရေးအတွက်လည်းအဲ့လိုပဲလုံရင်းနဲ့ဖြစ်သွားလိမ့်မယ်အဲ့တော့အဲ့လောက်တာကိုသာအလေးအကျင့်ဖြစ်အောင်ဆက်လုပ်နေကြဖို့လိုတယ်ကိုဆက်မလုပ်ရင်အဲ့မှာရပ်သွားမယ်ရပ်မသွားရင်ပိုဆိုးမယ်အဲ့တော့တခုခုကိုအဆုံးဖြတ်ပေးပြီဆိုရင်တော့ဆက်လုပ်ကြတာပေါ့နော်so diet ကစမယ် diet ကိုကျွန်မခုနကပြောသလိုပဲ reduce the portion size ဆိုတာအဲ့ခုနကပြောသလို10စွန်းအစား9စွန်းပြောင်းစားတာကိုပြောတာပါမုံစားရဲဆိုရင်လည်းပါမုံကို4ချက်စားမယ်စား3ချက်ပဲစားတော့တာ right အဲ့လိုမျိုးခောက်ဆွဲစားရဲဆိုလည်းအဲ့လိုပဲခောက်ဆွဲကိုအဲ့လိုဇွန်ခရနဲ့ပေါ့နော်10ခွေစားမယ်အစား9ခွေပဲစားတော့တာရှော့လိုက်တဲ့အခါကျတော့ကိုကအဲ့ဒါကြီးကို deprive မဖြစ်သွားတော့ဘူးဟာငါမှဟိုတယ်မလားသူများတွေကတော့စားနေတယ်ငါမစားရအောင်ငါ diabetic မလို့ဆိုရဲဟာအဲ့လိုမျိုး feeling တွေမဖြစ်တော့ဘူးနောက်ထပ် over stress ထပ်မဖြစ်ဘူးပေါ့နော်ပြီးရင် reduce the unnecessary snacking ဒါအရင်အရေးကြီးပါတယ်သိလားဒါကိုကျွန်မဒီတဲ့ဘလို့ emphasize လုပ်ရမှန်းတော့မသိဘူးဘာလို့ကျမတို့တွေအခုချိန်မှာလူချင်းတွေ့ရင်ဖြစ်အခမ်းအနားရှိရင်ဖြစ်ဘာလုပ်လဲမုံကြွေးကြတယ် right တခုဆိုမုံမယ်အဲ့ဒီမုံကိုစားလိုက်ကောယဉ်ကျေးမှုကြောင့်စားရတယ်အာနာလို့စားရတယ်ကြိုက်လို့စားရတယ်ဘာကြောင့်စားရတယ်အဲ့ဒီစားလိုက်ပြီးရင်ရောပြီးသွားလားဆိုမပြီးဘူးအရောက်တော့ထမင်းထပ်စားပြအောင် right ဆိုတဲ့ခါကျတော့အဲ့ဒါရှိသေးတယ်နောက်တစ်ခုကကျမတို့အခုမောတွေပါတယ်သွားတယ်မောသွားတယ်ဟိုဘောဘာတီးစတန်ကိုတွေ့တယ်ဘောဘာတီးလေးဝယ်တောက်လိုက်ပြန်ရောအဲ့ဘောဘာတီးတစ်ခွက်ဟာကျမတို့ထမင်းတစ်နက်လောက်ကယ်လိုရီလည်းပါတယ်ကာဘိုဟိုက်ဒရိတ်လည်းပါတယ်အဲ့
အဲ့ဒါစားပြီးတော့ပြီးလားဆိုတော့မပြီးဘူးအိမ်ရောက်တော့ထမင်းစားပြန်အောင်တခါလေမော်ရဲမာရင်ထပ်စားလိုက်သေးတယ် right ဆိုတော့အဲ့ unnecessary တွေကို cut out လုပ်ပါအဲ့ဒါကို cut out လုပ်တဲ့အတွက်ကျမတို့အကျိုးက24ရပါတယ်14ကဘာလဲကျမတို့ပတ်စံစုမိတယ်မလိုအပ်ဖက်နဲ့အဲ့ပတ်စံတွေ flat နဲ့မထွက်တော့ဘူးသူပြန် Starbucks ဆိုသွားပြီးတန်းစီအချိန်တွေကုန် Starbucks က drink တွေကအဲ့လို loaded with calories right အဲ့ဒီဟာပတ်စံမကုန်တော့ဘူးအချိန်မကုန်တော့ဘူးနံပါတ်2ကကျန်းမာစေတယ်အဲ့တော့တခုကိုစားတော့မယ်လုံးတော့မယ်ဆိုရင် again ကျမဟိုဗုဒ္ဓဘာသာစီပြန်သွားမယ်တတိပေါ့နော် mindful eating ကိုလုပ်ပါငါတကယ်စားဖို့လို့လားငါဒါမစားရင်တခုခုဖြစ်သွားမှာလားဒုက္ခဖြစ်သွားမှာလားအဲ့လိုမဟုတ်လို့ရှိရင်if in doubt leave it out when in doubt leave it out တိလားအဲ့ဒါမစားလို့ဘာမှဖြစ်မသွားဘူးဆိုရင်စားရမနေနဲ့တော့ဒါမှမဟုတ်လို့ရှိရင်လည်းဟဲ့ငါလိမ်မာနေတာဟိုကောင်းကောင်းနေနေတာကြာပြီ10ရက်ရှိပြီဒီနေ့တော့ငါလေး treat ပေးမယ်ဆိုလို့ရှိရင်တော့ဟုတ်တယ်အဲ့ဒါဆိုရင်တော့တခုပေါ့နော်အဲ့ cheese cake လဲစားမယ်ဘောဘာတီးလဲတောက်မယ်တော့မလုပ်ဘူးပေါ့တခုကိုရွေးပြီးတော့ treat လုပ်ပါအဲ့တော့ eat in a timely manner ကျွန်မခုနကပြောသလိုပဲ timely manner စားနိုင်ရင်စ조사ပြီးတော့ timely manner စားပါတနက်နဲ့ဂျားမှာ6နာရီထက်ပိုမချားပါနဲ့ဘာလို့6နာရီကြော်သွားရင်စားလာတယ်စားပြီးဆိုတာနဲ့ဘာတွေ့စားနိုင်တယ်အများကြီးစားနိုင်တယ်အဲ့တော့ကိုယ့်ဘာကို set up မလုပ်ပါနဲ့ကိုယ့်ဘာကိုဒုက္ခရောက်ကြောင်း set up မလုပ်ပါနဲ့ဖြစ်နိုင်ရင်6နာရီအတွင်းမှာတခုခုလေးစားထားလိုက် dietitian နဲ့တွေ့ဘူးတဲ့လူတွေပြောပါလိမ့်မယ် dietitian တွေက3နာရီနဲ့4နာရီကြားတစ်ခါတခုခုစားလို့အမြဲပြောတယ်လေအဲ့ဒါဘာကြောင့်လဲဆိုတော့အဲ့လိုအစာစားတဲ့စိတ်တက်မလာအောင်ရယ်စားတဲ့ဟော်မုန်းတွေထွက်မလာအောင်ရယ်စားတဲ့ဟော်မုန်းတွေထွက်လာပြီးစားတဲ့စိတ်တက်လာပြီးဆိုရင်ဘာလာစားနိုင်တယ်အများကြီးစားနိုင်တယ်အဲ့လိုမဖြစ်အောင်ပြီးရင် choose healthier options ကဲစားကြမယ်ဆိုလို့ရှိရင်ထားပါတော့ဒီမှာအသေးနဲ့အရွက်ပေါ့နော်ကျမတို့ဟို Costco ကရောင်းတဲ့ veggie tray ရှိတယ် veggie tray ရှိတယ်ဒီမှာ fruit tray ရှိတယ်ဒီဘက်မှာ donut တွေရှိတယ်ပေါ့အဲ့ဒါဆိုရင်ကျမဒါအစင်တိုင်းပြောသွားတာ donut ထက်စားရင် fruit ကတော်သေးတယ်ဘာကြောင့်လဲဆိုတော့သဘာဝဖြစ်နေသေးလို့ဒါမဲ့သူလဲ sugar ပဲသူစီကိုသူ့ကိုစားလိုက်ရင်လဲ sugar ကတက်တာပဲသိရမလားအဲ့တော့သူ့ထက်စားရင်ဒီ veggie tray ကပိုအလုပ်ဖြစ်တယ်ဘာကြောင့်ဆို carrot ကိုစားမယ်ဆို carrot ကိုဒီလို baby carrot လေးတွေကိုအချောင်း30လောက်စားမှ donut တစ်လုံးစာရှိတယ်ဘသူက carrot ကိုအချောင်း30စားနိုင်မှာလဲเนาะအဲ့ဒီခါကျတော့ तू maybe 9ချောင်းနဲ့ရက်သွားမယ်10ချောင်းနဲ့ရက်သွားမယ် donut ကျတော့စကားပြောရင်းနဲ့စားလိုက်ဖတ်ဆိုကုန်သွားရောသိတော့မသိလိုက်ဘူးနောက်တစ်လုံးစီလက်ကရောက်နေပြီအဲ့တော့အဲ့ဒါကြောင့်မလို့သူ့ရဲ့ concentration သူ့ရဲ့ naturality အဲ့ဒါတွေကိုကြည့်ပြီးတော့ကိုယ့်ဘာကို again လူတိုင်းကသိကြပါတယ်ဘာလို့ဆို internet ကြီးကရှိနေတယ် right လူတွေဟာဟိုဆရာဝန်တွေလောက်မသိတော့မှဆရာဝန်တွေ basic သိတဲ့ဟာအကုန်လုံးကိုတာမန်လူတွေအကုန်သိတယ်ဘယ်ဟာကောင်းတဲ့ဟာလဲဘယ်ဟာဆိုးတဲ့ဟာလဲအဲ့တော့သိနေရင်အဲ့သိတာလေးကိုကျင့်ဖြစ်အောင်စ조사ကြပါအဲ့ဒါလေးကျွန်မသတိပေးချင်တာပါเนาะအဲ့တော့ healthier option ဆိုရွေးပါ timely manner စားပါအဲ့ timely manner ကိုကျွန်မထပ်ပြောချင်တယ်ဘာထပ်ပြောချင်လဲဆိုတော့ကျွန်တော်တို့ဒီ GI tract က gastrointestinal tract ကဘာနဲ့တူလဲဆိုတော့airport မှာလေ airport က conveyor belt တွေနဲ့တူတယ်သိလားဟိုလေယာဉ်တစ်စင်းဆိုင်လာလို့ပစ္စည်းပို့လိုက်လို့ရှိရင်ကျမတို့ရဲ့ဟို baggage claim စီကိုရောက်လာတဲ့ဟာနဲ့တူတယ်ကျမတို့ည9နာရီเนาะဟိုထားပါတော့ညနေ6နာရီညစာစားပြီးပြီညနေ6နာရီညစာစားပြီးကိုယ့်ကိုအေးချမ်းနေတာအဟုတ်9နာရီမှာထပြီးတော့ kitchen နဲ့တခုခုလှုပ်ဖို့သွားတယ် kitchen စပွဲပေါ်မှာအဲ့လိုမုံကလေးတစ်ခုတွေ့တယ်အဲ့ဒီမုံကိုသိမ်းနေရမှာအလုံးရှုပ်တယ်နောက်နေ့ထားရင်လည်းပြတ်သွားမှာစိုးတယ်ဆိုပြီးကျမတို့ပါဇက်ထဲကောက်ထည့်လိုက်ကိုထည့်လိုက်တော့ဘာဖြစ်လဲဆိုတော့အဲ့ဒီပါဇက်ထဲကိုတခုခုလေးထည့်လိုက်တာနဲ့အဲ့ဒီ conveyor belt ကတခုလုံးအလုံးလုံးရတယ် switch on လိုက်တာ哦 switch on လိုက်တာနဲ့အဲ့ဒီကောင်တွေဟာသူတို့ခုနကနားမလို့ကြံနေတာဒီနေ့ဖို့တော့ငါတို့အလုပ်ပြီးပြီဟေးဆိုနှက်နေတဲ့ကောင်တွေကထပြီးလက်အိတ်တွေပြန်ဆွဲရသိရမလား apron တွေပြန်တက်ရလက်နဲ့ကန်ရတဲ့ကောင်ကလည်းလက်နဲ့တွေပြန်ကန်ရအဲ့လိုမျိုး conveyor belt ကလာမယ်ဟောဒီအတုံးလေးတုံးအတွက်ကိုအဲ့ဒီပေ20လုံးကပြန်ပြီးအလုပ်ရှုပ်ကြရတယ်ဆိုတော့အဲ့လိုဖြစ်ရင်ဘာဖြစ်လာလဲဆိုတော့ gut ကမပျော်ဘူး gut ကကိုယ်စိတ်တိုးတယ်တစ်ချိန်လုံးပဲခိုင်းနေတာပဲသိရမလားခုလေးတွေ3နာရီလုံးနားထားပြီးနားတော့မှထင်နေတာမဟုတ်ဘူးပြန်ခိုင်းပြန်ပြီအဲ့တော့သူ့မှာသူကတစ်ခါ online ပြန်ရင်လည်းချက်ချင်းပြီးတာမဟုတ်ဘူး3နာရီ4နာရီသူခုတ်ရတယ်အဲ့3နာရီ4နာရီခုတ်လို့ဟို large intestine စီရောက်သွားတော့မှအပေါ်အကောင်တွေကတစ်ခါပြန်နားရတယ်အဲ့တော့အဲ့လိုဖြစ်လာတဲ့ခါကျတော့
gut ကမပြောဘူး gut မပြောရင်ဘာဖြစ်လဲဆိုတော့ gut ထဲမှာနေတဲ့ bacteria တွေရှိတယ်ကျမတို့ရဲ့ဟိုအလားတွေပေါ့နော်ကျမတို့ကိုခံစောင့်ကြပ်ပေးနေတဲ့ကောင်တွေအဲ့ဒီကောင်တွေကလည်းအလုံးတအားရှုပ်လာတဲ့ခါတချို့စောစောတေကုန်တယ်တချို့ကမပြောဘူးအဲ့တော့ဒီ nature တွေဖြစ်ကုန်တယ်နောက်ဒီကြားထဲမှာမှကျမတို့တွေကဟို chemical ဒီ chemical တွေကိုတအားစားရင်ဒီကောင်တွေကအဲ့ chemical တွေကိုဘာလို့မှမသိတော့စိတ်တူတယ်အဲ့တော့ကျမတို့တွေက gut ကိုလည်းစိတ်တူအောင်လုပ်တယ် fat ကိုလည်းစိတ်တူအောင်လုပ်တယ်လုပ်တဲ့ခါကျအဲ့ inflammation တွေကများလာရောအဲ့တော့ခန္ဓာကိုယ်ထဲမှာကျမတို့ပြောနေတဲ့တကိုယ်လုံးရောင်ရမ်းခြင်းဆိုတဲ့ဟာလှုပ်ချင်ခြင်းမလှုပ်ချင်ခြင်းဖြစ်နေရောဖြစ်လာလေအဲ့လိုအပူတွေများလာလေ insulin resistance တက်လာလေဆိုတော့အဲ့မှာဒီ downward spiral လာပိုဆိုးတယ်အဲ့တော့ကျမဘာကိုအားပေးသလဲဆိုတော့ weight loss အတွက်ကော gut health အတွက်ကော mental health အတွက်ပါပေါ့နော်အကုန်လုံးအတွက်ဖြစ်နိုင်ရင် intermittent fasting ကိုစ조사ပြီးလုပ်ကြပါ intermittent fasting ဆိုတဲ့ဟာတစ်နေ့ကိုအနည်းဆုံး12နာရီအများဆုံး16နာရီဒီ calorie ရှိတဲ့ဟိုခြေဖို့လိုတဲ့အစာတွေကိုမစားဘဲနဲ့နေတာအဲ့ဒါကိုတကယ်စ조사ပြီးလုပ်လို့ရှိရင်ဘာဖြစ်လဲဆိုတော့ gut ကအရန် happy ဖြစ်တယ်ကသူ cool down ဖြစ်တာကိုအချိန်ရတယ်လေနားနေရတယ်ဆိုတော့အဲ့ဒီနားရေတောက်လို့ရတယ်ကျွန်တော်တို့ green tea တို့ဘာတို့တွေတောက်လို့ရတယ် herbal tea တွေတောက်လို့ရတယ် calorie မပါဘူးအဲ့ဒါဆိုရင် gut က happy ဖြစ်လာတဲ့အခါမှာဒီ gut ရဲ့ဒီ20 feet of inflammation မရှိတဲ့အတွက်ကြောင့်မို့လို့အများကြီးငြိမ်းချမ်းသွားတယ်အဲ့တော့အထဲပိုင်းကိုငြိမ်းချမ်းအောင်စ조사ပြီးလုပ်ပေးတာနဲ့လည်းတူပါတယ် weight loss ကိုလည်းအားပေးပါတယ်နော်ဟုတ်အဲ့ဒါစ조사ကြည့်ကြပါအဲ့ဒါပြီးတော့ diet ပြီးရင်ဒီ food label တွေကိုကျွန်မနည်းနည်းလေးရှင်းပြချင်ပါတယ် food label တွေကိုဖတ်တဲ့အခါမှာတဲ့အရေးအကြီးဆုံးကဘာလဲဘယ်ကစရတာလဲဆိုအဲ့ serving size ကိုကြည့်ပါ serving size ကအရင်အရေးကြီးတယ်တချို့ serving size တွေကဘာလဲဆိုတော့ကိုယ့်ကိုထောင်ချောက်ထောင်တာဟိုမိုင်းခွင်းနဲ့သွားရတယ်လို့ပဲဒီအစားအသောက်တွေဝယ်တာလေအဲ့တော့ तू ကဒီ serving size ကဒီကောင်ကတော့ရိုးသားတယ်one slice သူလဲ one slice ဆိုပြီးတော့အပြည့်ပေးထားတယ်အဲ့တော့ white bread နဲ့ whole wheat bread နဲ့ပေါ့နော်အဲ့ဒါကိုရှင်ကြည့်ကြတဲ့အခါမှာသူက one slice ကိုဒီကောင်မှလည်း calorie က90လို့ပြောတယ်ဒီကောင်လည်း calorie က90ဆိုတော့ calorie count လုပ်တဲ့လူတွေအတွက်ဒီမှာပြဿနာမရှိဘူးဘယ်ဟာစားစားတူတူပဲ right ဒါပေမဲ့အောက်ကိုဆက်ဆင်းကြည့်လိုက်တဲ့ချိန်မှာ total carbohydrate ကြတော့သူက16 gram ရှိတယ်နော်ဟော whole wheat bread က18 gram တောင်ရှိတယ်whole wheat bread it even has 2 more gram more than the white bread right အဲ့တော့အဲ့ဒါတခုရဲနဲ့ရင်သူ့ကို deal breaker လားဆိုတော့ကိုကဆက်ကြည့်ရတယ် dietary fiber ဘယ်လောက်ပါတယ်လဲအဲ့မှာ fiber ကသူက1 gram ပဲပါတယ်သူက fiber 3 grams ပါတယ်ဆိုတော့သူ့ရဲ့ additional 2 gram ဒီဘယ်ကလာတာလဲဆိုတော့ fiber ကလာတာဆိုတော့ fiber ကအရေးကြီးတဲ့အပိုင်းဖြစ်တယ် fiber ရှိတဲ့အတွက်ကြောင့်မလို့ဒီခုနကလိုပဲ gut ကိုပြန်သွားရင် gut ထဲမှာ fiber ရှိရင် fiber ကအစားတွေကိုတိတ်လေးလှုပ်ပေးတယ်ပွားစံလည်းမကျဲစေဘူးသိရမလားဒီလိုထိန်းပေးတယ်ပြီးရင်ဝင်းနေပါလေလည်းမှန်စေတယ် fiber ရှိတဲ့အတွက်ကြောင့်ပြီးရင် fiber ပါတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့ခုနက sugar ဟောလို့ spike မတက်ဘူး sugar လေးကဖြည်းဖြည်းချင်းတက်တယ်ရောက်သွားတဲ့ calorie 90ချင်းအတူတူပဲ calorie 90ကိုဒီ point ကိုရောက်တာချင်းတူပဲမဲ့ခုနက white bread က2နာရီနဲ့ရောက်မဲ့ဟာကိုဒီ whole wheat bread က3နာရီခွဲကြာမှရောက်တယ်။ဘာကြောင့်လဲ fiber လေးကထိန်းပေးထားလို့အဲ့လိုထိန်းပေးထားတဲ့ခါကျဘာဖြစ်လဲဆိုတော့ခုနကကျွန်မပြောပြီးပြီ sugar တက်လာတိုင်းဘယ်သူကအလုပ်လုပ်ရလဲ insulin ကအလုပ်လုပ်ရတယ်။အဲ့တော့အဲ့ sugar ကြီးကအဲ့လိုထိုးပြီးထောင်ပြီးမတက်တဲ့ခါကျ insulin ကလည်းဖြည်းဖြည်းသက်သာလိုက်တက်ပေးလို့ရတယ်။ insulin ကလည်းအသေးအတန်ကြီးနောက်ကလိုက်ပြီးမှုတ်เสียမလိုတော့ဘူးပေါ့နော်။အဲ့တော့အဲ့ဒါဒီ fiber ကိုပို့ပြီးရှာတာ fiber ကိုပို့ပြီးစားတာဟာကိုယ်ခန္ဓာကိုမျှတာတဲ့သဘောပေါ့တက်တောင့်တက်တာဖြစ်အောင်လုပ်ပေးတာပါအဲ့တော့ one slice ချင်းကတော့အတူတူပဲcalorie amount ကလည်းအတူတူပဲအဲ့လိုပဲကျမတို့white rice ပေါ့ jasmine rice ကိုဝယ်တာနဲ့ basmati rice ကိုဝယ်တာနဲ့ brown rice ကိုဝယ်တာနဲ့ဒီတစ်ခါဆိုင်ရောက်ရင်ရှင်ပြီးကြည့်ပါဘယ်နေရာမှာကွာတာလဲဆိုကျမတို့ရဲ့ဒီ fiber amount ပဲကွာတာcarbohydrate လည်းတိတ်မကွာဘူး calorie လည်းတိတ်မကွာဘူးဆိုတာတွေ့လိမ့်မယ်เนาะဒါကြောင့်မို့လို့ဘာလို့ဒီကျန်းမာရေးအပိုင်းရလူတွေဟာဘာကြောင့်အဖြူတွေကိုမထိနဲ့ပြောနေလဲဆိုတော့အဖြူတွေကအဲ့လို bleach out လုပ်လိုက်တဲ့အချိန်မှာ process လုပ်လိုက်တဲ့ step တွေမှာ fiber တွေပါသွားလို့အဲ့ဒါကြောင့်မစားစေချင်တာပါokay sleep ကကျွန်မခုနကလည်းပြောပြီးပါပြီ crucial part of our life right ဆိုတော့ကျွန်မတို့ရဲ့ life sustenance အတွက် sleep ကအရေးကြီးပါတယ်အိပ်ဖို့လိုပါတယ်เนาะအိပ်ကိုအိပ်ရပါမယ် we must sleep to give our body some rest ပြန်နာဖို့လိုပါတယ် recharge လုပ်ဖို့လိုပါတယ်
adequate sleep ကိုဘယ်လို define လုပ်လဲတဲ့ဆိုတော့ define ကတော့ definition တွေကတော့အများကြီးပဲဟိုတုန်းက8နာရီအေးရမယ်လို့ပြောတယ်အခု8နာရီအေးရမယ်လို့ပြောရင်ဘယ်သူမှအလုပ်လည်းမရောက်တော့ဘူးအကုန်လုံးလည်းဒုက္ခရောက်ကုန်မယ်အဲ့တော့လူတိုင်းကအခုဆို6နာရီအိတ်လည်းရပါတယ်ဆိုတာမျိုးဖြစ်သွားအောင်เนาะအဲ့တော့ science က life တွေနဲ့လိုက်ပြီးပြောင်းရတယ်ခေတ်တွေနဲ့လိုက်ပြီးပြောင်းရတယ်ဒါပေမဲ့ adequate sleep ကိုအခုထိဘာ define လုပ်လဲဆိုရင်တော့ it has to be a continuous sleepစအိတ်တဲ့အချိန်ကနေဖြစ်နိုင်ရင်တောက်လျှောက်အိတ်တာဖြစ်ရမယ် deep sleep ဖြစ်ရမယ်နော်အဲ့တော့အဲ့ deep sleep ရဲ့တောက်လျှောက်အိတ်တဲ့အချိန်ရှည်ရင်ရှည်သလောက်ပေါ့အဲ့ဒါအကျိုးရှိတယ်အဲ့လိုမဟုတ်ဘဲနဲ့ဟိုလူကြီးတွေဆိုအမျိုးသားကြီးတွေသိပါတယ်ခဏခဏစီးထသွားရတယ်နော်ဟို prostate ကဒုက္ခပေးလို့ prostate ကြောင့်မလို့ခဏခဏစီးထသွားရင်အဲ့ဒါဆို sleep က interrupt ဖြစ်ကြတယ်ဘာပဲဖြစ်ဖြစ်သွားပြန်နိုးလာပြီလေနိုးလာပြီးသွားပြီးဆိုရင်ရှူးသွားပေါက်တယ်ပြန်လာတယ်တချို့ဆိုတော်နဲ့ပြန်အိမ်မပြောဘူး like time မှာပြန်ဖြစ်ပြန်အောင်အဲ့တော့အိပ်ရထဲမှာသာသူ10နာရီကြာချင်းကြာမယ်သူတကယ်အိပ်တဲ့အချိန်က4နာရီလောက်ပဲရှိတယ်အဲ့ဒါဆို quality sleep လို့မခေါ်ပါဘူးเนาะအဲ့တော့ adequate sleep ကအဓိကကတော့ဘာလဲတောက်လျှောက်အိပ်တာဖြစ်ရမယ် deep sleep ဖြစ်ရမယ်keeping the circadian rhythm is important right အဲ့ဒီကောင်ကဘာလဲဆိုတော့အဓိကကတော့ပြောချင်တာသဘာဝကိုမဆန့်ချင်ဖို့ပေါ့နော်ဆိုတော့ hit the nature's rule sleep at night ဆိုတော့ဟိုကျမတို့ကြောက်ခက်ထိပြန်သွားမယ်ဆိုရင်နေဝင်အိတ်တာပဲလေသိရမလားနေကြသွားပြီမှောင်သွားပြီဘာမှမမြင်မဲအိတ်တော့ပေါ့နော်အခုဟာအပြင်မှာသာမှောင်နေကိုကမီးထွန်းပြီးကိုကလှုပ်ချင်တာလှုပ်နေလို့ရတဲ့ခက်ကြီးဖြစ်သွားတဲ့ခါကျတော့လူတွေက night shift တွေလည်းအလုပ်လုပ်ကြတယ်အထူးသဖြင့်ကျမတို့ nurse တွေလုပ်ကြတယ်ဆရာဝန်တွေလုပ်ကြတယ် right အဲ့လိုမျိုး night shift လုပ်ဖို့တော့လည်းလိုတာပေါ့လေတရားရောက်ကရှိနေဖို့လိုတာ哦နော်အဲ့တော့ရှိနေဖို့လိုတဲ့ခါကျတော့လုပ်ကြတဲ့လူတွေမှာအဲ့ negative impact တွေကတကယ်ပဲဖြစ်ပါတယ်နော်အဲ့တော့ဒီ sleep ကိုရှင်းပြမယ်ဆိုလို့ရှိရင် sleep cycle disruption ဖြစ်တာခုနလိုမျိုးခဏထပြီးတော့တခုခုလုပ်နေရတာမျိုး sleep deprivation ဖြစ်တာအဲ့ရေးကမဝနေတာကိုကျော်ဝနာတို့ဆိုသိလိမ့်မယ်ဗမာပြည်နဲ့အစည်းအဝေးလုပ်ရမယ်ဆိုမနက်9နာရီထားပြီ6နာရီထားပြီ right အဲ့တော့ထားချင်မထားချင်သူတို့ချိန်နဲ့ကိုယ်တည်းကကိုက်အောင်လုပ်ရတဲ့ခါကျတော့ထားရတယ်အဲ့တော့ထားရမယ့်ရက်တွေဆိုဖြစ်နိုင်ရင်စောအိပ်ပါအဲ့ဒါမှ frame shift ပေါ့နော်ကို6နာရီလေးတော့ပြန်ရအောင်လို့ညလည်းနေကြအတိုင်း1နာရီထိနေတယ်မနေ့ကျလည်း9နာရီပြန်ထားရဲဆိုအဲ့ဒါမျိုးတလားလောက်ဇက်တိုက်လုပ်ရင်လူကကောက်လာအောင်မကောင်းတော့ဘူးပေါ့နော်အဲ့ဒါကြောင့်မလို့ sleep deprivation က disruption လို့ပဲမကောင်းဘူးအဲ့ဒီကောင်တွေကြောင့်ဘာဖြစ်တတ်လဲ fat accumulation ဖြစ်တတ်တယ်ကျမတို့ခုနကပြောတယ် cardiovascular functioning ကိုထိခိုက်တတ်တယ်အဲ့ဒါကြောင့်မလို့ပဲ insulin secretion တွေပိုများတတ်တယ်အဲ့တော့ outcome တွေကပါတယ်လေ diabetes ရမယ် high blood pressure ရမယ် obesity ရမယ်နော်အဲ့တော့ဒါကနတ်ဖန်မဖြစ်ဘူးတပတ်ခါမဖြစ်ဘူးတစ်နှစ်နဲ့လည်းမဖြစ်ဘူးနှစ်နှစ်နဲ့လည်းမဖြစ်ဘူးဒါပေမဲ့ကြာကို body ကိုနှိပ်စက်တာများလာရင် body ကကိုယ်ပြန်ပြီးတော့ဆုံးမပါလိမ့်မယ်အဲ့ဒါတွေကဖြစ်လာရင်အဲ့ကြတော့မှဟာရက်ကူပါလူဝိုင်းမှာဆေးတွေတောက်ရပါညာဖြစ်လာအဲ့တော့ဆေးတွေတောက်ရတဲ့အချိန်မရောက်ခင်မှာနည်းနည်းလေးပြင်နိုင်တာလေးတွေကိုဖြည်းပြင်သွားရင်အကျိုးရှိတာပေါ့နော်ပြီးတော့ activity အကြောင်းပြောမယ် activity ကတဲ့ဒါကျမတို့ဒါ slogan မှာ sitting is the new smoking right ဟိုးတော့က20s 30s 40s တုန်းကဆိုရင် smoking ကအန်ဒီရရှိမှန်းမသိတဲ့ခါကျဒီတိုင်းပြည်မှာဆိုအမေတွေဟာ smoke လုပ်ရင်းနဲ့ဘိုက်ကြီးကြတယ် smoke လုပ်ရင်းနဲ့ကလေးနိုးတိုက်ကြတယ်အိမ်ထဲမှာ vacuum ထိုးရင်းနဲ့ smoke လုပ်ကြတယ် right အဲ့ဒါကြောင့်မလို့ကလေးတွေမှာ second hand smoking နဲ့အမေတွေမှာ smoking နဲ့ပြဿနာတွေနင်းငံတက်တော့ကျွန်တော်တို့80 80မှာဟာ smoking ကမကောင်းဆိုပြီးတော့ဖြစ်လာအောင်အဲ့တော့ smoking ကို wine fight ကြအောင်fight ပြီးတဲ့အချိန်မှာအခုကြတော့ smoking ကလူတွေကတော်တော်များများမလုပ်ကြတော့ဘူးဒါပေမဲ့လို့ sitting က new smoking ဖြစ်လာပြန်အောင် sitting က new cardiovascular risk factor ဖြစ်လာပြန်အောင်ကျမတို့အလုပ်တော်များများထိုင်ပြီးလုပ်ရတဲ့အလုပ်တွေဖြစ်တယ်ထိုင်ပြီးလုပ်ရတဲ့အလုပ်တွေဟာအဲ့ဒီအလုပ်တွေမှာအဲ့လို8နာရီအဲ့လိုတောက်လျှောက်ထိုင်ကြရတယ်အဲ့တော့အဲ့ဒီဟာကိုကမှအကြောင်းရှာပြီးတော့လှုပ်ဖို့မကြိုးစားဘူးဆိုလို့ရှိရင်အဲ့ဒီ trap ထဲမှာမိသွားလိမ့်မယ်နော်အဲ့တော့အဲ့ဒီ activity ကအရမ်းပဲအရေးကြီးပါတယ် inactivity leads to multiple different symptom ပေါ့နော် system တွေတစ်ခုမဟုတ်တစ်ခုကိုထိခိုက်စေတယ်ဥပမာအထိုင်များတဲ့လူဟာဟိုဟာတွေလေ joint တွေအစစ်ပေါ့အစစ်အမြစ်တွေကမတန်တော့မကောင်းတော့သိရမလားထပြီးလှုပ်လို့ရှိရင်ဂျလွတ်ဂျလောက်နဲ့အတန်တွေပါတော့မြည်ပြီးတော့ဒုက္ခဖြစ်ကြအောင်အဲ့တော့အဲ့ဒါတွေလည်းထိခိုက်တယ်အဲ့လိုပဲခုနကပြောတဲ့သွေးလှဲ့တဲ့နှုံးကသွေးကလှဲ့တော့လှဲ့နေတာပဲခန္ဓာကိုယ်ထဲမှာဒါပေမဲ့လှဲ့နေတဲ့နှုံးကနှေးသွားတယ်ဘာဖြစ်လို့လဲဆိုတော့သူထိုင်းနေတာကိုငြိမ်နေတော့သွေးလှဲ့တဲ့နှုံးကနှေးတဲ့ခါကျတော့ဒီ
ဟိုတို့ကြောက်ကတ်တို့အဆုတ်တို့စီကို waste product တွေပေါ့မလိုတဲ့ပစ္စည်းတွေရှင်းထုတ်ပြရမယ့်ပစ္စည်းတွေကိုပြန်ပို့တဲ့ rate ကလည်းကျသွားတယ်ပြန်ပို့တဲ့ rate ကျတာနဲ့အမျှအဲ့ဒီကောင်တွေက sediment ဖြစ်ကောဟိုနေရာမှာထိုင်ဒီနေရာမှာထိုင်နေအဲ့တော့အဲ့ဒါကြောင့်မလို့ inflammation ကတခါတက်လာပြန်အောင်နောက်ဆုံးစရင်ချုပ်လိုက်တော့ systemic inflammation ကိုသွားပြန်ရောနောက်ဆုံး something is always better than nothing right အဲ့တော့ခုနကကျွန်တော်ပြောပြပြီကိုအမျိုးသားလို့လုံးဆရာမလို့အဲ့နာအထိသွားဖို့မလို့ဒါပေမဲ့ကိုအခုလုံနေတာတဲ့နည်းနည်းလေးတစ်စစ်ပို့လိုက်ရအောင်တစ်စစ်ပြီးလို့ရှိရင် maybe 2ပတ်3ပတ်နေရင်နောက်တစ်စစ်တက်လိုက်ရအောင်စူးစမ်းပြီးနည်းနည်းတိုးသွားလို့ရှိရင်ကိုက positive changes ပေါ့နော်အဲ့ဒီဘက်ကိုသွားလို့ရပါတယ်အဲ့တော့ physical inactivity နဲ့ပတ်သက်ပြီးတော့ဒီမှာ lungs ဆိုလဲအဲ့လိုပဲကျမတို့ဒီလိုထိုင်နေတဲ့ခါမှာလေကျမတို့ lung ကြီးဟာ hori ကနေပြီး hori အထိရှိတယ်ဒါပေမဲ့ထိုင်နေတော့မောမပဲလုံမလို့တာเนาะဆိုတော့ကျမတို့အသက်ရှူနေတာလေးကလေ maybe တဝက်ပဲရှိတယ်သိလား lung လေးကဟက်လောက်ပဲအလုံးလုံးနေဟက်လို့ကြီးအပြည့်မပွင့်ဘူးအပြည့်မပွင့်တဲ့ခါကျဟဲ့ဒီအောက်ပိုင်းက lung ရဲ့ဟိုဟာတွေကမတုံးတာကြတော့ကြီးကတ်တာပေါ့နော်အဲ့တော့သူတို့တွေတိတ်ပြီးတော့အလုံးမလုံးတော့ဘူးအဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့ lung ကိုကျန်းမအောင်လို့ဆိုရင်အဲ့တော့ထပြီးလမ်းမလျှောက်နိုင်ဘူးထားပါတော့ကိုကခါနာလို့ဒူးနာလို့ဆိုရင် meditation လုပ်ပါခုနကပြောရဲ deep breath in and out breathing exercise ကိုလုပ်ပါအဲ့တော့အနည်းဆုံးကိုက voluntarily ဆိုပြီးတော့ဖွင့်ချပလိုက်တာအဲ့ဒီအောက်ထိတဝက်ထဲမှာရင်မနေပဲနဲ့ right အဲ့တော့ဟိုအနည်းဆုံးထမင်းစားပြီးတဲ့အချိန်လေးပေါ့ breakfast lunch dinner 3ချိန်မှာအဲ့ဒီစားပြီးတဲ့အချိန်လေးကို deep breath အချက်20လောက်ရှူပေးတာမျိုးအဲ့ဒါဆိုကို lungs ကို voluntarily ဖွင့်ပေးတာဖြစ်တာပေါ့နော်အဲ့ဒါလည်း activity ပဲအဲ့ဒါလည်းလုပ်တဲ့နဲ့ပြီးရင် skin ကလည်းအဲ့လိုပဲခုနကပြောတဲ့သွေးလှက်ပတ်မှုကမမြန်တဲ့အခါကျတော့မထိရောက်တဲ့အခါကျတော့ waste product တွေလည်းကျန်နေပြီးရင်ပြန်ပို့ရမယ့် nutrient တွေလည်းရောက်တဲ့လောက်မရောက်ဘူးမရောက်တော့အဲ့လို skin တွေကခြောက်တယ်ကွဲတယ်အဲ့ဒါမျိုးတွေဖြစ်တတ်တယ်ပြီးကြရင် muscle and joints ဒါတော့ပြောစရာမလိုဘူးသိရမလားမလုပ်တဲ့လူတွေမှာခံစားရဆုံးက muscle and joints ပဲပြီးရင် heart မှာလည်းပြဿနာရှိတယ် heart ကအဲ့လိုလေအညောင်ပဲလုံနေကြဖြစ်နေတဲ့ခါကျတော့တကယ်အရေးဟဲ့အကြောင်းဟဲ့ဆိုသူဘာလို့မှမသိတော့ဘူးသူမှသူကိုယ်တိုင်ကအတတ်ပညာတွေကရော့ကုန်အဲ့တော့ heart ကိုလေ့ကျင့်ထားတဲ့ train heart တွေကဟိုကြားဖို့ပါလိမ့်မယ်ဟို athlete heart rate ဆိုတာရှိတယ်လေ့ကျင့်ထားတဲ့လူအမြဲတမ်းလုံနေတဲ့ပြေးနေတဲ့လူတွေကထိုင်နေလို့ရှိရင်သူတို့ heart က90လောက်ပဲခုန်တယ်သူတို့သိတယ်ဘယ်အချိန်မှထပြီးဝုန်းဆိုခုံအောင်မလဲဘယ်အချိန်မှဖြည်းဖြည်းနေလို့ရလဲဆိုတော့အဲ့လိုမဟုတ်လို့ရှိရင်အဲ့ဒီ heart ကဘယ်အချိန်မှလုံးဝမသိပဲနဲ့ကြောင်တတ်ပါတယ်အဲ့ပြီးတော့ stomach and intestine ပေါ့နော်ခုနကပြောသလိုပဲအဲ့ဒီမှာအစားတွေနဲ့ထည့်ပြီးအဲ့လိုမျိုးထိုင်ထားတဲ့ခါကြလို့ရှိရင်အဲ့အစားထဲမှာလည်းအစားက fiber ကနည်းသေးတယ်အဲ့ဒါမျိုးဆိုလို့ရှိရင်ဒီဂတ်ထဲကကောင်တွေကမပျော်တော့ဘူးဂတ်ထဲကကောင်တွေကသူတို့မှအဲ့ဒါကြီးနဲ့အဲ့အထုပ်ကြီးနဲ့အဲ့လိုနေရတယ်လမ်းလျှောက်ပေးနေလို့ရှိရင်အနည်းဆုံးဂတ်ကလည်းလှုပ်ဖြစ်တဲ့အခါကျတော့အစားကရှေ့ကိုသွားတဲ့လောက်ပို့သွားတာပေါ့နော်ကိုက conveyor belt ကိုမြန်အောင်လုပ်ပေးတာ ਨੇ တူတာပေါ့ဘုံစစ်ထိခိုက်တတ်တယ်เนาะကျမတို့ဒီလူတွေဝနေလို့ရှိရင်လူပိုဝတဲ့လူတွေဟာ osteoporosis ပိုဖြစ်တယ်ရိုးပွားတာပိုဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ဘေးမှာရှိတဲ့ muscle ကသူ့အဲ့လိုမျိုးညှစ်နေတာတို့ဘာလို့မလုပ်တဲ့အခါကျအယိုးလေးကအဲ့လိုလေး easy လေးဖြစ်နေပြီးတော့အယိုးပွားတဲ့ဟာပိုဖြစ်တတ်တယ်။ Again going back to Wally မှာတွေ့လိမ့်မယ်လူလေးတွေအယိုးလေးတွေကအဲ့လိုပွားစိလေးတွေနော်ပြီးရင် other organs တွေနောက်ဆုံးသူတို့ပြတာတော့ kidney ဆက်ပဲပေါ့ kidney ဆဘာကြောင့်လဲဆိုတော့နောက်ဆုံးခန္ဓာကိုယ်ရဲ့အညစ်အကြေးတွေအားလုံးကို kidney ကသူကဒိုင်ငံတန့်ရှင်ရတယ်လို့အဲ့တော့အဲ့ဒီအညစ်အကြေးတွေပုံများလာလေသူ့မှာအလုပ်တွေကပုံများလေအဲ့တော့ तू လည်းမကြိုက်ဘူး तू လည်းမြန်မောတာပေါ့နော်ပြီးတော့ every move counts ပါနော်အဲ့တော့ဒီမှာပြထားတယ်အဲ့တော့ဒီလိုမျိုးကြီးတောက်လျှောက်ထိုင်နေတာတော့လုံးဝမလုံးအပ်ပါဘူးတဲ့အဲ့တော့အရန်အသက်ကြီးတဲ့အဖိုးဖွားတွေရဲ့အရန်ငယ်တဲ့ကလေးတွေရဲ့ဆိုလို့ရှိရင်တဲ့အနည်းဆုံးတော့ဟိုနားဒီနားလျှောက်တာလုံးတင်တယ်ပေါ့နော်အဲ့တော့ any is better than nothing ပြီးရင်တဲ့ဒီ pregnant women တွေတောင်ကလေးတွေတောင်မှဘယ်လောက်လှုပ်တင်တယ်လဲဆိုရင်တပတ်မှာ150မိနစ်လောက်တော့လှုပ်ရှားတင်ပါတယ်တဲ့နော်ပြီးလို့ရှိရင်အဲ့ထက်တစ်ဆင့်ပို့မယ်ဆိုရင်150ကနေ300 or maybe တစ်ရက်ကို60မိနစ်တနာရီဇက်တိုက်လောက်ရမယ်လို့ပြောတာမဟုတ်ပါဘူး15မိနစ်4ကခွဲလုပ်လို့ရပါတယ်ဥပမာကျမတို့အလုံးမှာ lunch break ရတဲ့အချိန်အပြင်မှာနေပူတယ်အပြင်ထွက်မရှောင်နိုင်ဘူးကိုယ်အဆောင်ထဲမှာရင်ကိုပတ်လျှောက်လိုက်လို့ရတယ်အဆောင်ကလှေကားရှိလို့ရှိရင်အပေါ်တက်အောက်ဆင်းလှေကားလေးသွားတက်နေလိုက်လို့ရတယ်เนาะအဲ့ဒါမျိုးလေးတွေစ조사ပြီးလုပ်ပေးလို့ရှိရင် activity ကို built in လုပ်ပါ built in လုပ်တာကဟိုပို့ပြီးတော့လုပ်ဖို့လွယ်တယ်အဲ့လိုမဟုတ်ဘဲငါအိမ်ရောက်တော့မှရေမိုးချိုးပြီးတော့မှ
ဝက်စားလဲပြီးတော့ဂျင်ကိုသွားလိုက်မယ်ဟဲဆိုရင်နက်ဖန်လည်းမဖြစ်ဘူးတပတ်ခါလည်းမဖြစ်ဘူးနက်ဖန်ကြမှာစမယ်နက်ဖန်ကြမှာစမယ်နဲ့အဲ့ဂျင်ဘိုးပေးလိုက်တာပဲအဖတ်တယ်နဲ့ဂျင်မို့မရောက်ဘူးအဲ့တော့အဲ့ဒါလုံးမဲ့အစားအဲ့လိုကြီးမျောလင့်နေမဲ့အစားရတဲ့အချိန်လေးကိုထလုပ်လိုက်ပါနောက်အလုပ်တွေကခွင့်ပြုတယ်ဆိုလို့ရှိရင် standing desk ကိုသုံးပါခုခေတ်မှာ desk တွေရှိတယ်လေဟိုကျမတို့ manually ပြင်လိုက်လို့ရတယ်မတ်တက်ကလေးရက်လို့ရတယ်တိတ်ညောင်းလာပြီခါညောင်းလာပြီခြေထောက်ညောင်းလာပြီဆိုပြန်ချပြီးထိုင်လို့ရတယ်ဒါပေမဲ့အဲ့ရက်နေတဲ့အချိန်မှာခြေထောက်ကိုကန်နေလို့ရတယ်ခါးတွေကိုလှဲ့နေလို့ရတယ်သိရမလားတခုခုပေါ့လှုပ်ရှားနေတဲ့ဟာတိုင်းဟာit counts အဲ့ဒါကြောင့်မလို့လှုပ်ရှားဖို့ကြိုးစားပါလှုပ်ရှားမှုကိုထိုးထည့်ပါနေတူရတယ်မှာအဲ့ဒါပြီးလို့ရှိရင်ဒါတော့အကောင်းဆုံးပေါ့နော်အများဆုံးလုပ်နိုင်လို့ရှိရင်တော့တဲ့ more than 300 minutes per week လုပ်နိုင်ရင်တော့ဒါတော့ဟိုဖြစ်သွားတော့ပေါ့very healthy level ပေါ့ဒါပေမဲ့ဒီကြားထဲမှာကိုဘာလုပ်နိုင်လဲကိုနဲ့ဘာကြိုက်တယ်လဲရှာပြီးတော့လုပ်ပါအဲ့ဒီ minute ကိုလည်းတကယ်ကတွက်နေစရာမလိုပါဘူးလုပ်နေရင်သူ့အလိုလိုအကျင့်ဖြစ်သွားပါလိမ့်မယ်။ကျွန်မဒီ Fitbit ကိုဝတ်တာဟို stress form မြန်မာလောက်တော့ဝတ်တာပါ။ဒါပေမဲ့အဲ့ Fitbit လေးကိုလောက်တော့ဘာဖြစ်လဲဆိုတော့အဲ့ Fitbit ကကျွန်မထိုင်တာကြာရင်ဒီကောင်ကဂီဆိုပြီးမြည်တယ်။ तू ကဟိုကျင်စက်နဲ့တိုးသလိုပဲထားတော့ဆိုပြီးပြောတယ်။သူကမှအဲ့ဒီဒါလေးက very simple Fitbit ပါ။ကျွန်မဟာဟို GPS တွေပါတယ်လည်းမပါဘူး။ဖုန်းနဲ့လည်းမဆက်ဘူး။35ချက်ပဲပေးရတယ်။ဒါလေးကိုတတ်ထားတဲ့အတွက်ဟဲ့ငါထိုင်နေတာကြာပြီ तू ငါ့ကိုကန်နေပြီချိန်တိုးနေပြီဆိုပြီးတော့နဲပါလမ်းလေးပါလေးပတ်လျှောက်လိုက်လို့ရှင် तू လည်းညိန်သွားကိုလည်းအေးချမ်းသွားသိရမလားအဲ့လိုမျိုးနော်အဲ့တော့စ조사ပြီးတော့ဟိုကိုယ့်ဘာကိုမှတ်မိရင်ကိုယ့်ဘာကိုလှုပ်ပါမဟုတ်ရင်ချိန်တိုးမဲ့ဟာတစ်ခုနဲ့ဆက်ထားပါ